ကိုကိုကိုတိုင်းလေးတစ်ခုနဲ့ကျွန်တော်နမူနာတင်ပေးမယ်နော်ကိုတိုင်းတစ်ခုနဲ့ကျွန်တော်နမူနာတင်ပေးမယ်အခုဒီမှာနယ်ဒီမှာဒီတချို့တွေချုပ်ဖို့အတွက်တို့ဒီရင်ခါတင်နေတိုင်းတဲ့ချိန်မှာနည်းနည်းလေးကြီးရတဲ့သူတွေအတွက်ပေါ့နော်အဲ့ဒါလေးကျွန်တော်တင်ပေးပါမယ်ပုံမှန်အပြည့်ဆိုရင်တော့ကျွန်တော်ဒီမှာနမူနာလေးတွေ့ပြမယ်နော်ထားလိုက်ပါတော့ကျွန်တော်ဒီနေ့တိုင်းလို့ရတဲ့အဖြေကပခုံးက15လက်မရှိရထားလိုက်ပါတော့နော်ပြီးသွားရင်ကျွန်တော်ကပခုံးတိုင်းပြီးသွားပြီဆိုရင်ကျွန်တော်ကရင်ချတိုင်းပြီနော်ရင်ချအောင်မတိုင်းမဲ့မနေပါနဲ့ဘယ်လူကြီးတွေတွေ့ဆိုရင်ကျွန်တော်လူကြီးတွေကကြတော့ကျွန်တော်ရင်သားကအောက်ကိုရှော့တက်တယ်ပြောချင်တာရင်ချများတယ်ပေါ့နော်ရင်ချများတယ်ဆိုတော့ကျွန်တော်လူကြီးတွေတွေ့ဆိုရင်ရင်ချကိုကျွန်တော်ကဒီမှာဆယ်လက်မလောက်ထားပြီပါနော်ဟုတ်ပြီနော်ကျွန်တော်အသက်45အသက်50အသက်50 55အဲ့လိုလူမျိုးတွေဝါတဲ့လူကြီးတွေကကြတော့သူတို့ရဲ့ရင်ကကြတော့ဒီပုံမှန်အပြင်ဆိုရင်ရင်ကြဆယ်လက်မရှိဟုတ်ပြီနော်တကယ်လို့ကိုကရင်ကြစတိုင်းရမှာမေ့သွားတယ်ဆိုရင်လည်းပဲရင်ကြကိုကျွန်တော်တို့ဆယ်လက်မလောက်ထားပေးလိုက်နော်ဟုတ်ပြီနော်အဲ့ဒါဆိုရင်ပို့ပြီးတော့အဆင်ပြေလိမ့်မယ်နော်ရင်ကြကိုဆယ်လက်မလောက်ထားပေးလိုက်မယ်နော်ဒီမှာကျွန်တော်ကရင်ပက်လေကိုဘယ်လောက်နဲ့ဆွဲပြမလဲဆိုတော့ရင်ပက်လေကို36လက်မနဲ့ဆွဲပြမယ်နော်ပြီးသွားရင်ခါကြတော့ကျွန်တော်တို့လူကြီးတွေလည်းပဲပုံမှန်ဆိုသူတို့ခါကြ15လက်မလောက်ပဲရှိရနော်ဟုတ်ပြီနော်ပြီးသွားရင်ခါပက်လေဒီမှာကျွန်တော်ကအဓိကပြောပြမှာကျတော့ရင်းတဲ့ခါနဲ့အသိမကွာတဲ့ခန္ဓာကိုယ်တွေအတွက်ပေါ့နော်ဒီမှာရင်းရ36ရှိတယ်ပြီးသွားရင်ကျွန်တော်တို့ခါပက်လေကို34ဟုတ်ပြီနော်ဒီမှာရင်းတဲ့ခါနဲ့မကွာတဲ့ခန္ဓာကိုယ်မျိုးအဲ့ဒီခန္ဓာကိုယ်မျိုးကျွန်တော်ဆွဲပြမှာနော်ပြောချင်တာဘိုက်ပူတဲ့သူတွေခါထုတ်တဲ့သူတွေပေါ့နော်ဒီမှာခါပက်လေကို34လက်မနဲ့ဆွဲပြမယ်ပြီးသွားရင်ကျွန်တော်တင်ကြဟုတ်ပြီနော်တင်ကြကြတော့လည်းပဲပုံမှန်ဒီလူကြီးတွေကြတော့လည်းပဲတင်ကြ7လက်မလောက်ပဲရှိပါတယ်နော်ပုံမှန်7လက်မလောက်ပဲရှိပါတယ်ပြီးသွားရင်ကျွန်တော်တင်ပက်လေတင်ပက်လေရလည်းပဲလူကြီးတွေကသူတို့35လမ်းပါလောက်ပဲရှိပါတယ်เนาะဒီမှာဟုတ်ပြီเนาะကျွန်တော်တို့ဒီမြင်ဘူးတွေ့ဘူးနေတယ်ဒီကိုခဏကိုမသိသိတက်တက်ပေါ့เนาะလူကြီးတွေပေါ့ပုံမှန်အရက်မှာနေရဲ့လူကြီးအဲ့လိုလူကြီးတွေရဲ့ခန္ဓာကိုယ်နဲ့ကျွန်တော်ဒီမှာနမူနာထားပြီးတော့ဒါလေးကိုဆွဲပြမှာဖြစ်ပါတယ်เนาะနမူနာထားပြီးဆွဲပြမှာဖြစ်ပါတယ်ဟုတ်ပြီနော်နမူနာထားပြီးဆိုဆွဲပြမှာဖြစ်ပါတယ်အဲ့ဆိုကျွန်တော်ဒီမှာကိုတိုင်းလေးကိုကျွန်တော်ဒီမှာနော်ဆွဲပြလိုက်ပြီအဲ့ဆိုရင်ကျွန်တော်ဒီမှာဂျိုင်းရကျွန်တော်ပုံမှန်ဂျိုင်းတိုင်းပဲဂျိုင်းရ15လက်မလောက်ပဲကျွန်တော်ထားပြီးမယ်နော်ဟုတ်ပြီနော်နေဒီမှာအဓိကအဖြစ်လူကြီးတွေကခါထုတ်ကြတယ်ပြီးသွားရင်ဒီမှာတင်ရှော့တဲ့သူတွေပေါ့နော်အဲ့လိုမျိုးရှင်ပြီးတော့သူတို့ကရှင်ကြတယ်ရှင်ကြရဆိုတော့ကျွန်တော်လူကြီးတွေကရှင်ကြတယ်နော်အဲ့လိုမျိုးဒီမှာဂျိုင်းနော်အဲ့လိုနဲ့ကျွန်တော်ဆွဲပြမယ်နော်အဲ့ကြတော့ကျွန်တော်ကစပြီးတော့ကိုတိုင်းတော့မယ်ဆိုရင်ဒီမှာပုံမှန်တိုင်းပဲပခုံးကိုကျွန်တော်ကနှစ်နဲ့စားပြီးမယ်နော်ပခုံးကိုနှစ်နဲ့စားမယ်အဲ့ဒါဆိုတော့15လက်မကိုနှစ်နဲ့စားရတဲ့အတွက်ကျွန်တော်က9လက်မနဲ့40ရတယ်နော်40ရတယ်ပြီးသွားရင်သူ့ကိုချုပ်စားကျွန်တော်က40ပေါင်းပြီးမယ်ဆိုတော့10လက်မနော်ပခုံးက10လက်မရပြီဟုတ်ပြီနော်တန်းလို့ရတဲ့ပခုံးကိုကျွန်တော်ကနှစ်နဲ့စားမယ်စားလို့ရတဲ့ဖြူကိုကျွန်တော်က40ပေါင်းပြီးမယ်ဟုတ်ပြီနော်ပြီးသွားရင်ရင်ကြကျွန်တော်ကျွန်တော်ပုံမှန်တိုင်းပဲအများနဲ့ပဲကျွန်တော်က40ပေါင်းပြီးမယ်နော်အဲ့ဆိုရင်ကြ40ဆိုတော့10လက်မနဲ့40ရသွားပြီနော်ပြီးတော့ရင်ကျွန်တော်ကရှင်ပက်လေရှင်ပက်လေကကျတော့သူ့ကို၄နဲ့စားမယ်အဲဆိုတော့36ဖြစ်တဲ့အတွက်၄ကို၄36เนาะ၄နဲ့စားမယ်စားလို့ရတဲ့အဖြေကိုကျွန်တော်တို့ကဒီမှာကျွန်တော်တို့ကချုပ်စာကတလက်မှာပြီးတော့ရင်ပွားစာက၄စိတ်ဟုတ်ပြီနော်လူကြီးတွေဆိုရင်ကျွန်တော်တို့ကအများနဲ့ပဲပွားစာဆိုပြီးပေါင်းပေးမယ်เนาะပွားစာဆိုပြီးပေါင်းမယ်ပွားစာမပေါင်းဘူးဆိုရင်လူကြီးတွေဝိလက်ချင်းကြရင်ကျွန်တော်တို့ကဒီမှာဒီရှင်နေချက်တာလေးဖြစ်တတ်တယ်ဟုတ်ပြီနော်အဲကျွန်တော်ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီတိုင်းလို့ရတဲ့ရှင်ပက်လေကိုကျွန်တော်9နဲ့4နဲ့စားမယ်4နဲ့စားလို့ရတဲ့အဖြေကိုပြန်ပြီးတော့ကျွန်တော်ကချုပ်စာနဲ့ပွားစာတလက်မကွဲပေါင်းပေးမယ်ဟုတ်ပြီနော်အဲ့ဆိုရရနော်အဲ့ဆိုရရနော်အဲ့ဆိုရင်ကျွန်တော်ကဒီမှာ10လက်မနဲ့40ရသွားပြီနော်ဒီမှာ10လက်မနဲ့40ရသွားပြီအဲ့ဆိုရရနော်ပြီးတော့ရင်ကျွန်တော်ကခါကြတော့ကျွန်တော်ပုံမှန်တိုင်းပဲသူ့ကိုချုပ်စာ40ပေါင်းပေးလိုက်ပါနော်ခါကြကိုကျွန်တော်40ပေါင်းပေးမယ်အဲ့ဆိုတော့ကျွန်တော်က15လက်မနဲ့40ကြပြီနော်ပြီးတော့ကျွန်တော်ခါပက်လေခါပက်လေဆိုရင်ဒီမှာကြည့်လိုက်ပါကျွန်တော်ဒီမှာရှင်ပက်လေနဲ့ခါပက်လေဒီမှာကြည့်လိုက်ရှင်ကြည့်လိုက်ရှင်ပက်လေ36ခါပက်လေ34ဆိုရင်တို့နဲ့ဒီမှာနှစ်လက်မလောက်ပဲကွာနေတယ်ဟုတ်တယ်နော်နှစ်လက်မလောက်ပဲကွာနေတယ်ပြောချင်တာကျွန်တော်ဒီမှာဒီခန္ဓာကိုယ်ကခါထုတ်တဲ့ခန္ဓာကိုယ်ဘိုက်ပူတဲ့ခန္ဓာကိုယ်မျိုးဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်ပုံမှန်တိုင်းပဲသူ့ကိုခါပက်လေကို၄နဲ့စားမယ်ဟုတ်ပြီနော်၄နဲ့စားမယ်အဲ့ဆိုတော့ဒီမှာကျွန်တော်က၄ရှစ်လီယာ32ဆိုတော့ဒီမှာ34ကို4နဲ့ဆက်လိုက်တော့7လက်မနဲ့40ရတယ်ဟုတ်ပြီနော်ဒီမှာ48လီယာ
30နှစ်ဟုတ်ပြီနော်ရတယ်နော်ကျွန်တော်ရှစ်လက်မနဲ့40ရတယ်အဲ့ဒါကိုကျွန်တော်ဒီမှာကျတော့ကျွန်တော်ကကားပက်လေကို၄လက်စားထားတဲ့အဖြစ်ကိုကျတော့ကျွန်တော်ကချုပ်စာကတက်လက်မှာဟုတ်ပြီနော်ပြီးတော့ရင်တောက်စာကတက်လက်မှာအဲ့ဆိုရင်ကျွန်တော်ကနှစ်လက်မှာပေါင်းပေးမယ်ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်ဒီမှာကားပက်လေ34ကို၄နဲ့စားတယ်ပြီးတော့ရင်ရတဲ့အဖြစ်ကိုနှစ်လက်မှာပေါင်းတယ်ဆိုတော့ဒီမှာကျွန်တော်ကဒီမှာဆယ်လက်မှာနဲ့40ဟုတ်ပြီနော်ဒီမှာဆယ်လက်မှာနဲ့40ဟုတ်ပြီနော်ရရနော်ဒီမှာဆယ်လက်မှာနဲ့40ရသွားပြီနော်ရရနော်ပြီးဆိုရင်ကျွန်တော်ဒီမှာတင်ချကျတော့ပုံမှန်တိုင်းပဲကျွန်တော်40ပေါင်းပေးမယ်အဲ့ဒါဆိုရင်ကျွန်တော်က10လက်မှာနဲ့40ရသွားပြီဟုတ်ပြီနော်ကျွန်တော်ဒီမှာ Messenger ကနေလာမေးတယ်ဒီမှာဒီခါထုတ်တဲ့သူတွေစီရင်ခါရတဲ့တစ်စက်တည်းနီးပါးဖြစ်နေတဲ့သူတွေအတွက်ပတ်ရန်လေးတင်ပေးပါဆိုတော့ကျွန်တော်ဒါလေးတင်ပေးထားဖြစ်ပါတယ်နော်ဘူးတရားနဲ့ကျွန်တော်ဒီမှာလိုက်ပြီးကြည့်ပေးပါနော်ဒီမှာတင်ပက်လေကိုကျွန်တော်ပုံမှန်တိုင်းပဲကျွန်တော်က၄နဲ့စာမယ်เนาะအဲ့ဆိုဒီမှာ48432ဟုတ်တယ်မလား48ကကျွန်တော်48432 32ဆိုတော့ကျွန်တော်တက်လိုက်တာ860ရတယ်ပြီးသွားရင်ဒီမှာတလက်မပေါင်းတဲ့အတွက်ကျွန်တော်ကဒီမှာ960ရတယ်ဟုတ်ပြီเนาะတင်ပက်လေကိုပုံမှန်တိုင်းပဲကျွန်တော်က၄နဲ့စာမယ်ပြီးသွားရင်ကျွန်တော်က၄နဲ့စာမယ်ပြီးသွားရင်တလက်မပေါင်းမယ်ဟုတ်ပြီနော်ဆိုရင်ကျွန်တော်ဒီမှာတင်လက်တွိုင်းပြီးသွားပြီเนาะဂျိုင်းကကျတော့ကျွန်တော်ပုံမှန်တိုင်းပဲဂျိုင်းကို2နဲ့စာပေးမယ်အဲ့ဒါဆိုရင်ဂျိုင်းက9လက်မှနဲ့40ရသွားပြီအဲ့ဆိုရရနော်ဟုတ်ပြီနော်ကျွန်တော်အရင်လေးကသင်ပေးထားတယ်ကျွန်တော်ဒီမှာအစားသွင်းပြီးတွက်တဲ့နည်းတွေမတူပါဘူးနော်ဘာဖြစ်လဲဆိုတော့ဒီလိုမျိုးခန္ဓာကိုယ်ကြီးကျတော့ကျွန်တော်တွက်တဲ့ဟာလေးတွေကလူတို့ပို့ချော်လုပ်ပေးထားပါတယ်နော်အဲ့ဆိုရင်ကျွန်တော်ဒီမှာတိုင်းရရတဲ့အတိုင်းလေးတွေကိုပတ်တန်လေးစပြီးတော့ဆွဲကြမယ်နော်အဲ့ဆိုရင်ကျွန်တော်တို့ကအရှင်ဦးဆုံးပတ်တန်ဆဲဖို့အတွက်ဆိုရင်ဒီမှာဆာဘက်ကိုနှစ်ခေါက်ခေါက်ထားမယ်နှစ်ခေါက်ခေါက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီအပေါ်မှာမြေတစ်ချောင်းဆွဲထားမယ်နော်မြေတစ်ချောင်းဆွဲထားမယ်ပြီးသွားရင်ကျွန်တော်တို့ဒီဘေးမှာမြေတစ်ချောင်းဆွဲထားမယ်နော်ဒါကဘယ်နဲ့လက်မလေးလို့သတ်မှတ်ထားပါဘူးနော်ကျွန်တော်တို့ကဒီပတ်တန်ဆဲဖို့အတွက်အနာသက်လိုင်းကျွန်တော်ကဆွဲပေးထားပါမယ်နော်ဘိုက်ပူတဲ့သူတွေခါထုတ်တဲ့သူတွေကျွန်တော်တို့ဒီမှာရှင်ရဲခါရဲတရဲစက်တဲ့နေပါဖြစ်နေတဲ့သူတွေအတွက်အစင်ပြတဲ့ပတ်တန်လေးတင်ပေးနေရဖြစ်ပါတယ်အားလုံးပဲလိုက်ကြည့်ပေးထားပါနော်အဆင်မပြေဘူးတချို့တွေဘိုက်ပူပြီးတော့ခါထုတ်တဲ့သူတွေအဆင်မပြေဘူးဆိုပြီးပြောထားတဲ့သူတွေအတွက်အဆင်ပြေတဲ့နည်းလေးကျွန်တော်တင်ပေးမှာဖြစ်ပါတယ်နော်အားလုံးပဲဘုံသူတို့လည်းလိုက်ကြည့်ပေးပါအားလုံးပဲရှင်းပေးထားအောင်နော်လိုင်းရမကောင်းလို့လည်းမမြင်ရပါဘူးရှင်တဲ့လိုင်းမကောင်းဘူးတဲ့ဟုတ်လားလိုင်းတွေမကောင်းဖြစ်နေရလားတိုင်းနေနောက်နှစ်ကျရင် line ပြတ်မယ်လို့လည်းကျွန်တော်တင်နေရချားနေရတယ်ဆိုတော့ online class မှာတင်နေတဲ့သင်တန်းသားသင်တန်းသူတွေကျွန်တော် online class မှာတင်ထားတဲ့ video လေးတွေကို download ဆွဲပေးထားပါနော်ဒီလို line ပြတ်သွားတဲ့အချိန်မှာပြန်ပြီးလေ့လာလို့ရအောင် download လေးဆွဲပေးထားပါနော်ဟုတ်ပြီနော် download လေးဆွဲပေးထားကြပါနော်အဲ့ဆိုရင်ကျွန်တော်တို့ကဒီမှာပခုံးတွက်လို့ရတာကကျွန်တော်ပခုံးတွက်လို့ရတာကဘယ်လောက်ရလဲဆိုတော့ဒီမှာ6လက်မရရနော်ပို့တွက်လို့ရတယ်ပခုံး6လက်မကိုဒီမှာကျွန်တော်တင်ပေးလိုက်မယ်နော်ဒီမှာမှတ်ပေးလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ပုံမှန်တိုင်းပဲအောက်ကိုတလက်မနဲ့2ဆေးချပေးမယ်နော်ဒါကြလို့ကိုကပခုံးနည်းနည်းလေးတန်းတဲ့သူဆိုရင်တော့တလက်မလောက်ချပေးပါနော်ပခုံးတန်းတဲ့သူဆိုရင်တော့တလက်မလောက်ချပေးပါပခုံးလျှောက်တဲ့သူဆိုရင်တော့ကျွန်တော်တို့တလက်မ2ဆေးလောက်ကအဆင်ပြေတဲ့ဒီမှာပခုံးစောင်းချတာဖြစ်ပါတယ်နော်အဲဆိုရင်အောက်ကိုကျွန်တော်တလက်မနဲ့2ဆေးအောက်ကိုချလိုက်မယ်ပြီးတော့ရင်ကျွန်တော်ဒီကနေပြီးတော့ဒီဘက်ကိုပခုံးပြင်ပေါ်ကို3လက်မမှတ်မယ်ပြီးသွားရင်ဒီအောက်ကိုကျွန်တော်3လက်မမှတ်ပေးမယ်ဟုတ်ပြီနော်ဘိုက်ပူတဲ့သူတွေလူဘိုက်ပူတဲ့သူတွေပတ်တန်ဆွဲရတာအဆင်မပြေတဲ့သူတွေဆိုရင်ပြီးသွားရင်ကျွန်တော်လူကြီးဘိုင်းကြီးဆွဲပေးတဲ့သူတွေပတ်တန်ဆွဲရတဲ့အချိန်မှာအဆင်မပြေတဲ့သူတွေအဓိကကျွန်တော်ကြည့်ပေးထားပါနော်အဲ့ဆိုရင်ကျွန်တော်ဒီမှာဒီမှာ level ရပုံမှန်တိုင်းပဲဝိုက်မယ်ဝိုက်ပြီးသွားပြီဆိုရင်ပခုံးကလည်းပဲကျွန်တော်အရင်လေးကသင်ထားတဲ့အတိုင်းပဲပုံမှန်တိုင်းပဲပခုံးစောင်းမှတ်နေဒီ level 3လက်မနဲ့ကိုဆက်ပေးလိုက်မယ်နော်ဒါပုံမှန်တိုင်းပဲเนาะဟုတ်ပြီเนาะဒီနေရာမှာじゃကျွန်တော်ကရှင်ချကပုံမှန်ခန္ဓာကိုယ်ဆိုတော့ရှင်ချက6လက်မကိုထားပေးတယ်ဒါပေမဲ့ကျွန်တော်အသက်50ကျော်လူကြီးပိုင်းနေကြရင်ရှင်ချကို6လက်မကိုမထားပေးပါနဲ့ရှင်ချကို10လက်မထားပေးပါเนาะအဲဆိုကျွန်တော်ရှင်ချ10လက်မကိုပုံမှန်တိုင်းပဲ40ပေါင်းပေးတာဖြစ်တဲ့အတွက်10လက်မနဲ့40ကျွန်တော်ချပြီเนาะဒီမှာ10လက်မနဲ့40ကိုကျွန်တော်အောက်မှာချပေးလိုက်ပြီးဆက်ပြီးကြပြီဆိုရင်ဒီမှာရှင်ချမြင့်တဲ့ကြောင်ကျွန်တော်ဆွဲပေးထားမယ်เนาะဒီကြပါစို့ရင်ကျွန်တော်ခါကြတော့ပုံမှန်တိုင်းပဲ15လက်မှပဲထားပေးပါအဲ့ဒါဆိုရင်15လက်မှနဲ့40နော်ချုပ်စာ40ပေါင်းတဲ့အတွက်15လက်မှနဲ့40ဘာလို့40ကြီးပေါင်းနေရလဲရင်ချတွေခါကြတွေဘာလို့40ကြီးပေါင်းပေးရလဲဆိုတော့ကျွန်တော်ဒီပခုံးမှာချုပ်စာပါပြီးသားနော်ကျွန်တော်ဒီပတ်တန်မှာကျတော့ပခုံးမှာချုပ်စာပါပြီးသား
ဆုံးစားပါပြီးသားဆိုတော့ကျွန်တော်ဒီအပေါ်မှာပခုံးလေး40လေးတွဲလိုက်မယ်ဆိုရင်ဒီအောက်မှာရှိတဲ့အလျားတွေအနေနဲ့အကုန်လုံးတိုးသွားမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာရှင်ကြတွေခါကြတွေကို40ပေါင်းပေးထားခြင်းဖြစ်ပါတယ်နော်အဲ့ဆိုရရင်နော်ကျွန်တော်ဒီမှာခါကြမြင်လေးဆွဲလိုက်မယ်ဒီတော့ရင်ကျွန်တော်တင်ကြတယ်ပုံမှန်တိုင်းပဲဘလူခန္ဓာကိုယ်ပဲနေနေရှစ်လက်မပုံမှန်တိုင်းပဲရှိပါတယ်နော်အဲ့ဆိုရင်40ပေါင်းပေးတဲ့အတွက်ကျွန်တော်ရှစ်လက်မကွယ်နော်အဲ့ဆိုကြပြီနော်ကျွန်တော်ကဆိုရင်ရှင်ကြမြင်ခါကြမြင်တင်ကြမြင်ရသွားပြီနော်အဲ့လိုအကြမြင်တွေရသွားပြီဆိုရင်ကျွန်တော်ဒီမှာကိုတက်လို့ရထားတဲ့ရှင်ဘက်လေကိုထည့်မယ်နော်ဒီမှာရှင်ဘက်လေကကျွန်တော်ဘယ်လောက်ရလဲဆိုတော့ဒီမှာဆယ်လက်မနဲ့၄စိတ်ရထားတယ်နော်အဲ့ဒီဆယ်လက်မနဲ့၄စိတ်ကိုကျွန်တော်တို့ဒီမှာတိုင်လိုက်မယ်နော်ဟုတ်ပြီနော်ဒီရှင်36ဆိုတာကျတော့လူကြီးရေနေလဲဒါပုံမှန်ရှင်ဘက်လေလို့ပြောလို့ရတယ်ပေါ့နော်ဒီမှာခါဘက်လေကကျွန်တော်34လက်မကိုတွက်လိုက်တာဘယ်လောက်ရလဲဆိုတော့ဆယ်လက်မနဲ့၄စိတ်ပဲရတယ်နော်ဒီမှာဆက်လက်မနဲ့40ပဲကျွန်တော်ရပါတယ်เนาะဟုတ်ပြီဒီမှာကြည့်เนาะဒီမှာခါဘက်လေ34လက်မဆိုတော့ရှင်ဘက်လေ36နဲ့ခါဘက်လေ34လက်မနဲ့ကဘာမှမကွာတော့ဘူးเนาะဟုတ်ပြီเนาะအဲ့ဆိုကျွန်တော်တွက်လိုက်တာဒီမှာရှင်ရခါရဲ့ဒက်စတဲဖြစ်သွားပြီဟုတ်ပြီเนาะဒက်စတဲဖြစ်သွားပြီပြီးတော့ကျွန်တော်တို့ကတင်ဘက်လေကကျွန်တော်တို့က35လက်မနဲ့တွက်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့တင်ဘက်လေက6လက်မနဲ့6စိတ်ရတယ်ဟုတ်ပြီเนาะဒီမှာ6လက်မနဲ့6စိတ်ကိုကျွန်တော်ဒီပုံမှာမှတ်လိုက်မယ်เนาะအဲ့ဆိုကျွန်တော်ဒီမှာတတိထားပြီးကြည့်လိုက်တော့ဒီမှာတတိထားပြီးကြည့်လိုက်တော့ဒီမှာဘာမြင်မလဲဆိုတော့ရှင်ရခါရဲ့တင်ရတစတဲ့နီးပါးဖြစ်နေပြီဟုတ်တယ်မလားရှင်ရခါရဲ့တင်ရတစတဲ့နီးပါးဖြစ်နေပြီเนาะဟုတ်ပြီเนาะတစတဲ့နီးပါးဖြစ်နေပြီအဲ့လိုလူမျိုးတွေကြာရင်ကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုတော့ဒီမှာရှိနေတဲ့တောက်ကလေးတွေကိုပုံမှန်ထိုးထားတဲ့တောက်တွေကိုကျွန်တော်တို့ကရှော့ပေးရမယ်ဟုတ်ပြီเนาะခါမှာထိုးထားတဲ့ကျွန်တော်ကပုံမှန်တောက်တွေကိုရှော့ပေးရမယ်ဒီကလေးကဒီမှာဒီတိုင်းဆွဲလိုက်တော့မယ်ဆိုရင်ဒီမှာခန္ဓာကိုယ်ကြီးကဒီမှာတက်ဆက်သေးဖြစ်သွားပြီဖြစ်ကြပက်တန်လည်းမလောက်ဘူးချုပ်တဲ့ချိန်မှာလည်းအဆင်မပြေဘူးအဲ့ကြတော့ကျွန်တော်ဒီမှာရှိတဲ့ထောက်တီကိုအတိုးလျှောက်လုပ်ပေးရမယ်ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်ကဒီမှာဘာလုပ်ပေးမလဲဆိုတော့ဒီမှာပုံမှန်ခန္ဓာကိုယ်ဆိုရင်ကျွန်တော်ကဒီရင်ကြမြင့်မှာရင်ပက်လေကိုကျွန်တော်ကတတ်မှတ်ရတယ်ဟုတ်တယ်မလားဒီမှာကျတော့ကျွန်တော်ကအဲ့ဒီလိုမတတ်မှတ်ရဘူးဘာဖြစ်လို့လဲဆိုတော့ဟိုကဒီမှာဒီပိုက်ထဲပူတယ်ခါလဲတုတ်တယ်ရင်ရောအားလုံးတက်ဆက်သေးနေပါဖြစ်နေတယ်ဒီခန္ဓာကိုယ်ကြီးကိုအရင်ပုံမှန်သုံးနေကြဒီဂျိုင်းထဲတဲ့နီးတွေဂျိုင်းဝိုက်တဲ့နီးတွေဂျိုင်းဖောက်တဲ့နီးတွေတောက်ထိုးတဲ့နီးကိုသုံးလိုက်တော့မယ်ဆိုရင်အဲ့ဒီခန္ဓာကိုယ်ကလုံးဝအဆင်မပြေဘူးဟုတ်ပြီနော်အဲ့ကျတော့ကျွန်တော်ဒီနေရာမှာဂျိုင်းဖောက်တဲ့နီးကိုဒီနေ့ကျွန်တော်ပြပြပေးပါမယ်နော်အဲ့ကျတော့ကျွန်တော်ကဒီမှာဂျိုင်းကိုဒီမှာကျွန်တော်ကနှစ်နဲ့စားပေးလိုက်မယ်ဟုတ်ပြီနော်ဒီမှာဂျိုင်းကိုကျွန်တော်ကနှစ်နဲ့စားပေးမယ်ဂျိုင်းက15လက်မကိုနှစ်နဲ့စားတဲ့အတွက်ကျွန်တော်က9လက်မနဲ့၄စိတ်ရသွားပြီဟုတ်ပြီနော်ဟုတ်ပြီနော်ဂျိုင်းကိုနှစ်နဲ့စားပြီးတိုင်းတော့အဲ့ဒီဂျိုင်းကိုနှစ်နဲ့စားလို့ရတဲ့အဖြေကိုကျွန်တော်ကဒီမှာထည့်ပေးဖို့အတွက်ဒီပခုံးဆောင်မြင်းကိုအောက်ထီကျွန်တော်ကတစ်ဆက်သေးပဲဆွဲပေးလိုက်ပါဟုတ်ပြီနော်ဒီတော့ရင်ဒီမှာပခုံးဆောင်ချထားတဲ့တရမ်းပါတဲ့နှစ်စိတ်ဒီပခုံးဆောင်နေရာလေးကနေပြီးတော့ကျွန်တော်ကဖွင့်လို့ရတဲ့ဂျိုင်းကိုနှစ်နဲ့စားလို့ရတဲ့အဖြေ9လက်မနဲ့၄စိတ်ကိုဒီမှာထားပေးလိုက်ပါနော်ဟုတ်ပြီလားကျားရနော်အဲ့ဒီ9လက်မနဲ့၄စိတ်ပေါ်ကျွန်တော်ဒီမှာဂျိုင်းကိုတဝက်ဝက်လို့ရတဲ့အဖြစ်ဒီမှာဂျိုင်းကိုနှစ်နဲ့စားလို့ရတဲ့အဖြစ်ဟုတ်ပြီနော်အဲ့ဒီအဖြစ်ကိုဒီမှာကျွန်တော်မှတ်ပေးလိုက်ပါမှတ်ပေးပြီးသွားပြီဆိုရင်အဲ့ဒီမှာကျွန်တော်ကတောင်းမှန်ချာမြင်းလေးတစ်ချောင်းကျွန်တော်မြင်းရှိလေးတစ်ချောင်းကျွန်တော်ကဆွဲပေးမယ်နော်ဟုတ်ပြီနော်အမြင်လေးရပြီနော်အမြင်လေးရပြီဆိုမှကျွန်တော်ကခုနကကတည်းကတိုင်းလို့ရတဲ့ရှင်ဘက်လေကိုကျွန်တော်ကထည့်ပေးမယ်ဟုတ်ပြီနော်အရင်ကတင်ထားတဲ့ pattern နဲ့မတူပါဘူးနော်ဒီနေ့အတင်ပေးထားတဲ့ပတန်းကြတော့ကျွန်တော်ပုံမှန်ခန္ဓာကိုယ်ရှိတဲ့ပတန်းပါဒီနေ့တင်ပေးထားတာကြတော့ကျွန်တော်ကရှင်ရခါရဲ့တင်ရစတဲ့ဖြစ်နေတဲ့ပတန်းမျိုးပါဟုတ်ပြီနော်ဟုတ်ပြီနော်ရှင်ရခါရဲ့တင်ရစတဲ့ဖြစ်နေတဲ့ခန္ဓာကိုယ်တွေအတွက်တင်ပေးထားတဲ့ပတန်းပါနော်အဲကြတော့ကျွန်တော်ကတန်းဒီမှာတွက်လို့ရတဲ့ရင်ဘက်လေဆယ်လက်ပါနဲ့၄စိတ်ကိုဒီပုံမှာကျွန်တော်ကဆွဲပြရဟုတ်ပြီနော်ဒီနေ့အတင်ထားတာကြတော့ကျွန်တော်ရှင်ကြမြင့်ပုံမှာကျွန်တော်တွက်လို့ရတဲ့ရင်ဘက်လေအမှတ်ကိုမှတ်ပြရဒီမှာကျတော့ကျွန်တော်ကဂျိုင်းအောင်နှစ်နဲ့စားလို့ရတဲ့အဖြစ်ကိုဒီပခုံးစားနေပြီးတော့အောက်ကိုဂျိုင်းအောင်နှစ်နဲ့စားလို့ရတဲ့အဖြစ်ကိုကျွန်တော်ထည့်လိုက်တယ်ထည့်ပြီးသွားပြီဆိုရင်အဲ့ဒီမှာကျွန်တော်ကမြင်းတစ်ချောင်းဆွဲလိုက်တယ်အဲ့ဒီပုံမှာကျွန်တော်တွက်လို့ရတဲ့ရှင်ဘက်လေကိုကျွန်တော်ကပြင်ပေးရရှင်ဘက်လေကိုထည့်ပေးရအဲ့ဆိုဆဲလက်မနဲ့၄စိတ်ကိုကျွန်တော်ထည့်ပေးလိုက်အဲ့ဆိုကြရနော်အဲ့ဆိုကျွန်တော်ကဒီမှာဒီရှင်ကြမြင့်ကိုကျတော့ကျွန်တော်မသုံးတော့ဘူးဒီမှာရှိတဲ့ဒီမြင့်ကိုပဲကျွန်တော်ကမှတ်ထားတယ်ဒီမှာရှင်ဘက်လေအမှတ်ကိုပဲကျွန်တော်ကသုံးမယ်အဲ့ဆိုကြပြီနော်အဲ့ဆိုကြရအောင်ဒီနေ့ရလာကျွန်တော်တစ်ချက်ပြောပြပါနော်ဒီနေ့သင်ပေးတဲ့ပတ္တန်ကကျတော့ကျွန်တော်ပုံမှန်ခန္ဓာကိုယ်အတွက်ပတ္တန်မဟုတ်ပါဘူးเนาะဘိုက်ပူတဲ့သူတွေဘိုက်ပူခါထုတ်တဲ့သူတွေပြီးတော့ရင်ရှင်တဲ့ခါနဲ့တစ်ဆက်တည်းဖြစ်နေတဲ့သူတွေအတွက်သင်ပေးထားတာပါเนาะလိုင်းမကောင်းလို့ဝါးနေရဆရာတဲ့ဟုတ်ပါတော့လိုင်းနေရလည်းပဲလိုင်းနေရလည်းမကောင်းဘူးเนา
เอ้ยติขันสิเป็นเนาะแล้วน่ะนี่โดนไม่ซวยတော့ဘူးเนาะဟုတ်ကဲ့ပါมาเล่นเมคอนโชว์เลยเนาะနောက်နေ့มาเปลี่ยนไปซวยสิไปบ่าเนาะอ่ะจะดีๆอย่างนี้เนาะดีๆอย่างนี้ဆိုကျွန်တော်ဆက်ပြီးပြောပြပါမယ်ဟုတ်ပြီเนาะဂျိုင်းဟိုနေ့နဲ့စားရရဖြစ်ဦးဒီမှာထည့်လိုက်တယ်ထည့်ပြီးသွားပြီဆိုရင်အဲ့ဒီမှာကျွန်တော်ထောင်းမှာဂျိုင်းမြင်းဆက်လိုက်တယ်အဲ့ကျွန်တော်ကရင်မြင်းဆက်ရပြီရင်မြင်းပုံမှာကျွန်တော်တက်လို့ရတယ်ရင်ဘက်လက်မှတ်ကိုဒီပုံမှာမှတ်လိုက်ပြီအဲ့ဆိုရပြီเนาะအဲ့လိုရပြီးသွားပြီဆိုရင်ကျွန်တော်ကဒီမှာဒီဂျိုင်းကိုပြန်ပြီးတော့တဝက်ဝက်ပေးရမှာဖြစ်ပါတယ်ဟုတ်ပြီเนาะဂျိုင်းကိုပြန်ပြီးတော့ကျွန်တော်တဝက်ဝက်ပေးရမှာဖြစ်ပါတယ်ဒီညမှာ9လက်မှတ်နဲ့4စိတ်ဟုတ်ပြီเนาะ9လက်မှတ်နဲ့4စိတ်ကိုပြန်ပြီးတော့ကျွန်တော်တို့ကတဝက်ဝက်ပေးရမှာဖြစ်ပါတယ်เนาะ9လက်မှတ်ကိုတဝက်ဝက်တာ3လက်မှတ်နဲ့4စိတ်၄စိတ်ကိုတဝက်ဝက်တာက၂စိတ်ဆိုတော့၃လက်မှတ်နဲ့၆စိတ်ပေါ့နော်ဟုတ်ပြီเนาะဒီမှာကျွန်တော်ဒီမှာ9ကမှတ်လိုက်တယ်ဒီမှာဂျိုင်းကိုတဝက်ဝက်ထားတယ်9လက်မှတ်နဲ့4စိတ်အဲ့ဒါကိုပြန်ပြီးတော့ကျွန်တော်ကဒီမှာတဝက်ဝက်လိုက်မယ်ဟုတ်ပြီเนาะတဝက်ဝက်ပြီးသွားပြီဆိုရင်အောက်ကိုပြန်ပြီးတော့ကျွန်တော်တို့ကတလက်မှားချလိုက်မယ်ဟုတ်ပြီเนาะတတိထားပြီးကြည့်ပေးမယ်เนาะတတိထားပြီးကြည့်ပေးเนาะဒါကကျွန်တော်တို့ဒီမှာ buy ပူတဲ့သူတွေအတွက်အဆင်ပြေတဲ့ pattern ပါเนาะတတိထားပြီးကြည့်ပေးပါနေမှာရှိတဲ့နေသမားတွေအတွက်ပို့ပြီးတော့အဆင်ပြေတဲ့ pattern ဖြစ်ပါတယ်เนาะအဲ့ဒါဆိုကြပြီเนาะဂျိုင်းကိုဒီမှာတဝက်ဝက်တယ်ဝက်လို့ရတဲ့အဖြစ်ကိုကျွန်တော်ပြန်ပြီးဒီမှာဆွဲလိုက်တယ်ဆွဲပြီးရင်အဲ့ဟာကိုပဲကျွန်တော်ပြန်ပြီးတဝက်ဝက်တယ်ဝက်ပြီးသွားပြီဆိုရင်အောက်ကိုကျွန်တော်တလက်မပြန်ပြီးတော့ချလိုက်တယ်ဟုတ်ပြီเนาะတလက်မပြန်ပြီးတော့ချလိုက်တဲ့အရှိကိုကြာမှာကျွန်တော်က၄စိတ်ထုတ်ပေးမယ်ပြီးသွားရင်နောက်ထပ်၄စိတ်ပြန်ပြီးတော့ထုတ်ပေးမယ်ใช่เนาะใช่เนาะဒီမှာတဝက်ဝက်လို့ရတဲ့ဟာကိုအောက်ကိုတလက်မချလိုက်တယ်ပြီးသွားရင်အရှိကို၄စိတ်ထုတ်တယ်ပြီးသွားရင်နောက်ထပ်၄စိတ်ပြန်ပြီးထုတ်တယ်ဟုတ်ပြီเนาะဒီမှာ၄စိတ်ပြန်ပြီးထုတ်တယ်ဟုတ်ပြီเนาะရပြီเนาะအဲ့လိုရသွားပြီဆိုမှကျွန်တော်တို့ကဒီမှာရှိတဲ့အပေါ်အခါပခုံးမှတ်လေးနဲ့လာပြီးကျွန်တော်ဒီမှာဆက်ပေးဟုတ်ပြီเนาะရပြီเนาะအဲ့လိုဆက်ပေးမယ်เนาะရပြီเนาะဒီမှာကျွန်တော်တို့ကဒီမှာဝါတဲ့သူတွေဝါတဲ့သူတွေကြတော့ကျွန်တော်ကဒီမှာကိုကနေသမားတွေအတွက်အပေါ်ချတဲ့သူတွေကြအတွက်ကြတော့ကျွန်တော်ကဒီမှာရင်ကျဲကြောကျဲမြင်ထည့်မပေးရအောင်เนาะသူတို့လိုမျိုးကြတော့ရင်ကျဲကြောကျဲထည့်ပေးလိုက်ရင်အဲ့ဒီလိုလူကြီးတွေကြတော့ဝိလိုအဆင်မပြေတတ်ဘူးအဲ့ကြတော့ဒီမှာကျွန်တော်ရင်ကျဲကြောကျဲမထည့်တော့ဘဲနဲ့ဒီမှာဒီဂျိုင်းကိုတဝက်ဝက်မယ်ဝက်ပြီးတော့အောက်ကိုတလက်မပြန်ဆင်မယ်တလက်မဆက်တာလည်းအမှတ်ကနေပြီးတော့၄စိတ်၄စိတ်ကျွန်တော်ပြန်ပြီးတော့ထုတ်ပေးရအဲ့ဆိုရတယ်เนาะအထိရပြီเนาะအထိရပြီဆိုရင်အဲ့ဒီအမှတ်ကလေးနဲ့ကျွန်တော်ဒီမှာပခုံးမှတ်လေးနဲ့ဆက်ပေးလိုက်မယ်အဲ့ဆိုကျွန်တော်ဒီမှာဆက်ချမ်းတော့ဆက်ရသွားပြီเนาะဆက်သွားပြီဆိုရင်ကျွန်တော်ကဒီမှာဒီခုနှစ်ကလုံးကဒီဂျိုင်းမြင့်ပုံမှာဒီရင်မြင့်ပုံမှာကျွန်တော်ဆွဲထားတယ်ဒီပခုံးဒီရင်ပက်လေးအမှတ်လေးကနေပြီးတော့အတွင်းထဲကိုကျွန်တော်ကတလက်မဝင်ပေးမယ်ဟုတ်ပြီเนาะတလက်မဝင်ပေးမယ်ဝင်ပေးတဲ့တလက်မနဲ့မှဒီဂျိုင်းအမှတ်လေးနဲ့မှကျွန်တော်လာပြီးတော့ wipe ပေးမယ်ဟုတ်ပြီเนาะဂျိုင်းဝိုက်တဲ့ချိန်ကျရင်ကျွန်တော်ကဒီမြင်းနဲ့ဒီဝိုက်လိုက်တဲ့ဂျိုင်းအဝိုက်နဲ့ဒီမှာရှိတဲ့မြင်းတွေကဒီနယ်လေးမှာတောင်ကျိုးကြီးဖြစ်မနေရဘူးဟုတ်ပြီเนาะတစ်ဆက်တည်းဝိုက်ဝိုက်လေးပဲဖြစ်နေရမှာဟုတ်ပြီเนาะဂျိုင်းလေးဝိုက်တဲ့ချိန်ကျရင်သတိထားပြီးဝိုက်ဝိုက်ကလေးပဲဝိုက်ပြီเนาะအဲ့လိုဝိုက်တဲ့ချိန်ကျမှဂျိုင်းတွေကကျွန်တော်ဒီလက်မြောက်တဲ့ချိန်မှာပို့ပြီးတော့သက်သက်ရဲ့လေးဖြစ်မှာเนาะဂျိုင်းเนาะဒီမှာเนาะကျွန်တော်ဒီမှာဒီနယ်လေးမှာပြည့်ပြည့်လေးပဲလို့လားဝိုက်ကြီးဖြစ်မနေရဘူးเนาะအဲ့ဆိုရပြီเนาะပြီးတော့မှကျွန်တော်ဒီနောက်ချမ်းဂျိုင်းရဲ့အမှတ်လေးနဲ့ကျွန်တော်ဒီတလက်မဝင်ထားတဲ့အမှတ်လေးနဲ့ကိုလည်းပြန်ပြီးတော့ဒီမှာဝိုက်ကလေးကျွန်တော်ပြန်ခွက်ပြီးမယ်เนาะရပြီเนาะအဲ့လိုမျိုးရတယ်เนาะဟုတ်ပြီเนาะဝါတဲ့သူတွေနဲ့ကျွန်တော်ဝါတဲ့သူတွေအတွက်ဒီမှာဂျိုင်းနိုင်ကြီးကျွန်တော်သင်ပေးပြီးသွားပြီเนาะပြီးသွားရင်ကျွန်တော်ဝါတဲ့သူတွေအတွက်ဒီမှာဒေါက်ထရိုနီကိုသင်ပေးမယ်ဟုတ်ပြီเนาะကျွန်တော်ဒီမှာဝါတဲ့သူတွေအတွက်ဆိုရင်ကျွန်တော်ကအရင်နေ့ကပြောပြထားတာရှိတယ်ခါဘက်လေကိုကျွန်တော်လေးနဲ့စားတာပုံမှန်တိုင်းပဲဟုတ်ပြီเนาะပုံမှန်တိုင်းပဲရတဲ့ဖြေကိုကျွန်တော်ကပုံမှန်ခန္ဓာကိုယ်ဆိုရင်ဒီမှာကျွန်တော်က3လက်မပေါင်းပေးတယ်ဟုတ်ပြီเนาะဒီမှာဘိုက်ပူတဲ့သူတွေအတွက်ဆိုရင်ကျွန်တော်က3လက်မမပေါင်းပေးပါဘူးဒီမှာသူ့ကိုခါပက်လေကိုလေးနဲ့စားမယ်စားပြီးသွားပြီဆိုရင်ကျွန်တော်က2လက်မပဲပေါင်းပေးမယ်ဟုတ်ပြီเนาะအဲ့ဆိုကျွန်တော်တွက်လို့ရတာက10လက်မနဲ့4စိတ်ဟုတ်ပြီเนาะဒီမှာ10လက်မနဲ့4စိတ်ဟုတ်ပြီเนาะဒီ10လက်မနဲ့4စိတ်နဲ့ကျွန်တော်ဒီမှာဒါလေးနဲ့ကိုဒီမှာဒီတိုင်းလေးကျွန်တော်ဝိုက်လိုက်မယ်เนาะဟုတ်ပြီเนาะရပြီเนาะအဲ့လိုရပြီเนาะအဲ့လိုရသွားပြီဆိုရင်ကျွန်တော်ဒီမှာပုံမှန်ဆိုရင်ကျွန်တော်ဒီမှာဒီတင်ပတ်လေကသူက35လက်မရှိတယ်ဆိုရင်4နဲ့စားလိုက်တဲ့အတွက်10လက်မနဲ့60ရတယ်ပြီးသွားရင်60စာတစ်လက်မပေါင်းပေးရဖြစ်တဲ့အတွက်ကျွန်တော်9လက်မနဲ့60ရတယ်အဲ့ဆိုအဲ့9လက်မနဲ့60ကကျွန်တော်ဒီမှာတွက်လို့ရတာတဲ့ခါရဲ့အတိုင်းချက်ကျွန်တော်နဲဝပြီเนาะဒီမှာကြည့်လိုက်တန်းရပါပြီเนาะဒီမှာကြည့်လိုက်
ဟုတ်ပြီနော်အဲ့ဒါရသွားပြီနော်အဲ့ဒါဆိုရင်ကျွန်တော်ဒီမှာနော်သူ့ရဲ့ဒီမှာရှင်ရဲ့ခါရဲ့တင်ရ17နီးပါးဖြစ်သွားပြီနော်17နီးပါးဖြစ်သွားပြီအဲ့ကျရင်ကျွန်တော်ဒီမှာခုနှစ်ကတော့ခါပတ်လေကိုတွက်ပြီးတော့လေးနဲ့စားပြီးတော့ကျွန်တော်ဒီမှာနှစ်လက်မှာပေါင်းထားတာဟုတ်ပြီနော်အဲ့ဒီနှစ်လက်မှာပါလဲဆိုတော့ကျွန်တော်ရဲ့ချုပ်စာတစ်လက်မှာတောက်စာတစ်လက်မှာဟုတ်ပြီနော်အဲ့ကျရင်ကျွန်တော်ဒီမှာကိုကအဲ့တောက်စာတစ်လက်မှာနေဆွဲထားတာဆွဲထားလိုက်ပြီဆိုရင်ဒီမှာဒီမှာခါကြီးရဒီမှာဘေးကိုရှံသွားပြီဟုတ်ပြီနော်ဒီမှာတစ်ဆက်တည်းဖြစ်သွားပြီတော့ဒီမှာတင်ကြီးရတိမ်သွားပြီအဲ့ကျရင်ကျွန်တော်ဒီမှာထည့်ထားတဲ့တောက်စာတက်လက်မကိုပြန်ပြီးတော့ကျွန်တော်ကရှော့ပေးရဟုတ်ပြီနော်ဒီမှာတောက်စာတက်လက်မကိုကျွန်တော်ကရှော့ပေးရမယ်အဲ့ကျမှကျွန်တော်ပက်တန်ဆွဲဖို့လာမှာအဲ့ကျတော့မလုပ်လဲဆိုကျွန်တော်ကခုနှစ်ကတုန်းကချုပ်စာတက်လက်မတောက်စာတက်လက်မဆိုတာကိုချုပ်စာကိုကျတော့အဲချုပ်စာကိုကျကျွန်တော်တက်လက်မပဲထားမယ်တောက်စာကိုကျကျွန်တော်ကတက်လက်မမထားဘဲနဲ့သူ့ကိုဘယ်လောက်ထားမလဲဆိုတော့တောက်စာကိုကျွန်တော်ကဒီမှာ6စိတ်ဟုတ်ပြီနော်တောက်စာကို6စိတ်တော့မဟုတ်4စိတ်လောက်ပဲထားပေးလိုက်မယ်ပြောချင်တာတောက်စာကိုကျွန်တော်ကရှော့ပေးလိုက်မယ်ဟုတ်ပြီနော်တောက်စာကိုကျွန်တော်ရှော့ပေးလိုက်မယ်အဲဆိုရင်ကျွန်တော်ဒီမှာတောက်စာကို6စိတ်ပဲထားလိုက်မယ်ဆိုရင်ကျွန်တော်ဒီမှာတက်လက်မနဲ့6စိတ်ပဲကျွန်တော်ပေါင်းပေးရမယ်ဟုတ်ပြီနော်ဒီညမှာကိုကခါကို၄နဲ့စားပြီးတော့နောက်မှာပြန်ပြီးတော့ချုပ်စာကိုတက်လက်မထားမယ်ပြီးသွားရင်တောက်စာကိုကျွန်တော်6စိတ်လောက်ပဲထားမယ်ဟုတ်ပြီနော်ဘန်းပူတဲ့သူတွေကြတော့ဒီတောက်စာကိုတက်လက်မလောက်ဒီမထားတော့ဟုတ်ပြီနော်အဲ့ကျတော့ဒီမှာတလက်မနဲ့6စိတ်ကိုပဲပြန်ပြီးတော့ပေါင်းပေးမယ်အားလုံးမရရနော်အားလုံးမရလားပြန်ပြောပြပါဦးဒီချင်းနားလဲလားပြန်ပြောပြပါဒီချင်းရလားပြန်ပြောပြပါအားလုံးမရပါသလားဆက်ဆိုရင်ပြန်ပြောပြပါဆက်ဆိုရင်ပြန်ပြောပြပါဒီချင်းနားလဲလားပြန်ပြောပြပါနော်အားလုံးမင်္ဂလာပါနားလဲပါတယ်ဆရာတဲ့ဟုတ်ကဲ့ပါခုတင်ပေးနေတာကျွန်တော်ဘိုင်းပူတဲ့သူတွေအတွက်တင်ပေးနေတာနော်တောက်တီကိုဘယ်လိုရှော့ပြရလဲဆိုတော့တင်ပေးနေတာနော်တောက်ပူဒီဘိုင်းပူတဲ့သူတွေအတွက်တောက်တီကိုတောက်စာတွေကိုဘယ်လိုရှော့ပြရလဲဆိုတော့တင်ပေးနေတာဖြစ်ပါတယ်နော်အဲ့ဆိုရတယ်နော်အဲ့ဆိုရင်ကျွန်တော်ကဒီမှာနော်ပုံမှန်ဆိုရင်ကျွန်တော်ကခါးကို၄နဲ့စားတယ်အရင်ကတင်ပေးထားတဲ့ပက်တန်ပါကြတော့ကျွန်တော်ကခါးကို၄နဲ့စားတယ်ပြီးသွားရင်စားလို့ရတဲ့ဖြေကိုကျွန်တော်၃လက်မှပေါင်းပေးတယ်ဟုတ်ပြီနော်ဒီမှာကျတော့ကျွန်တော်ကခါးကို၄နဲ့စားပဲပြီးသွားရင်အရင်ဆုံး၄နဲ့စားလို့ရတဲ့ဖြေကိုကျွန်တော်၂လက်မှပေါင်းပေးလိုက်မယ်၂လက်မှပေါင်းပြီးလို့ပါကိုကပက်တန်ဆွဲတဲ့အချိန်မှာရှင်နဲ့ခါးနဲ့တစ်ဆက်တည်းဖြစ်နေတယ်ဆိုရင်၂လက်မှမပေါင်းတော့ဘဲနဲ့ကျွန်တော်က၁လက်မှနဲ့၆စိတ်ပဲပေါင်းပေးလိုက်မယ်ဟုတ်ပြီနော်အဲ့၁လက်မှနဲ့၆စိတ်ကဘာလဲဆိုရင်ကျွန်တော်ကတလမနဲ့6စိတ်က1လက်မကချုပ်စာ6စိတ်ကကြတော့6စိတ်ကကြတော့ကျွန်တော်တို့ရဲ့ဘာလဲဆိုတော့ဒီတောက်စာဖြစ်တယ်နော်6စိတ်ကကြတော့တောက်စာဖြစ်တယ်အဲ့ဆိုရပြီနော်တလမနဲ့6စိတ်ပဲကျွန်တော်ပေါင်းပေးလိုက်မယ်အဲ့ဆိုရင်7ရက်တည့်ရက်ပေါင်းတော့9ဆိုတော့ကျွန်တော်က10လက်မနဲ့2စိတ်ဟုတ်ပြီနော်ဒီမှာထွက်လို့ရတဲ့ဖြေက10လက်မနဲ့20ရပြီနော်ခါပက်လေကို၄နဲ့စားတယ်စားလို့ရတဲ့ဖြေကို10လက်မနဲ့6စိတ်ပေါင်းလိုက်တယ်နော်အဲ့ဆိုရင်10လက်မနဲ့20ရပြီနော်အဲ့ဆိုရင်10လက်မနဲ့20စိတ်ကိုကျွန်တော်ကဒီမှာခါပေါ်မှာပြန်ပြီးတော့တင်ပေးမယ်နော်ရှားရနော်တောက်တီကိုရှော့ပေးမယ်နော်တောက်တီကိုရှော့ပေးမယ်ဘိုင်းပူတဲ့သူတွေကတောက်ပုံမှန်တောက်တီသုံးလို့မရပါဘူးနော်အဲ့ကြောင့်ကျွန်တော်တို့ပက်တန်ကြီးကအဆင်မပြေဘူးနော်အဲ့ဆိုရင်ဒီမှာ10လက်မနဲ့20မှတ်လိုက်ပြီနော်အဲ့ဆိုရင်ကျွန်တော်ဒီမှာနောက်ဆုံးရလာတဲ့မြင်ရဘယ်မြင်လေးဖြစ်သွားမလဲဆိုတော့ဒီမှာအပေါ်ကကျွန်တော်ဒီမှာဂျိုင်းလေးနဲ့ဒီမှာနော်နောက်ဆုံးရလာတဲ့မြင်ဒီမြင်ဖြစ်သွားပြီနော်တင်ရကြကျွန်တော်တင်အောင်ကြမပြင်းတော့ဘူးเนาะတကယ်လို့ကိုကတင်အောင်မပူပြီးစားခြင်းတည်းဆိုရင်ဒီဘက်ကို2စိတ်လောက်တိုးပေးလိုက်ဟုတ်ပြီနော်2စိတ်လောက်တိုးပေးလိုက်2စိတ်လောက်တိုးပြီးမှဝိုင်းလိုက်အဲ့ဆိုရင်ကျွန်တော်ဒီမှာအဆင်ပြေရနော်ဒီမှာကျွန်တော်ဘိုက်ပူတဲ့သူတွေခါထုတ်တဲ့သူတွေသူတွေတင်ရှောင်းတဲ့သူတွေသူတွေအတွက်ကျွန်တော်ဒီမှာအသက်40 50ကျော်အသက်50ကျော်လူကြီးရွယ်တွေအတွက်ဒီမှာเนาะကျွန်တော်ဒီမှာဟုတ်ပြီနော်အဲ့လိုမျိုးပက်တန်ကိုပြန်ပြီးပြင်ပေးရမယ်ဟုတ်ပြီနော်အဲ့လိုပက်တန်ကိုပြန်ပြင်ပေးတဲ့အချိန်မှာကျွန်တော်ကဒီမှာပက်တန်လေးကပို့ပြီးတော့လှသွားမယ်ချုပ်တဲ့ချိန်ကျရင်ဒီမှာဘိုင်းပူဝင်မဲ့လည်းပဲသူကလည်းသူခါရှိတ်လေးပြန်ပြီးတော့ထွက်လာအောင်လုပ်ပေးရမယ်ဟုတ်ပြီနော်ရှားတယ်နော်ဘိုင်းပူတဲ့သူတွေအနေနဲ့ဒီမှာတတိထားပစ်ကြည့်ပေးနော်ဒီမှာကိုဆွဲထားတဲ့ပက်တန်ကိုဘယ်လိုပြန်ပြီးတောက်ကိုပြန်ပြီးတော့ယူရတယ်ဈိုင်းနေဘယ်လိုပြန်ဝိုင်းရဆိုတာဒီမှာပြန်ကြည့်ပေးနော်ရှားတယ်နော်โอเคနော်တကယ်လို့ဒီမှာအခုချိန်ရတဲ့သူတွေဈိုင်းဝိုက်တဲ့ဟာဘိုင်းပူတဲ့သူတွေသူတွေအတွက်ဈိုင်းဝိုက်တဲ့နေရောမသိချင်ရင် live ရဆောက်ပြန်ပြီးကြည့်ပေးနော်ပြီးတော့မှပြန်ပြီးကြည့်ပေးပါအဲ့ဆိုရရယ်နော်အဲ့လိုရပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်သူ့ရဲ့ကိုယ်အရှိကိုတတ်မှတ်ပေးရအောင်ဟုတ်တယ်မလားကိုယ်အရှိကိုတတ်မှတ်ပေးရအောင်ပဲနော်ဒီမှာကျွန်တော်ကိုယ်အရှိမတတ်မှတ်ခင်ပါဒီမှာရှင်တောက်တွေကိုလည်းပုံမှန်တန်းထည့်ပေးလိုက်မယ်နော်ရှင်တောက်တွေကိုလည်းထည့်ပေးမယ်ရှင်တောက်ထည့်ရချင်းကြရင်တော့ကျွန်တော်အရှင်ရတင်ထားတဲ့အတိုင်းပဲရှင်ချမင်းပုံမှာပဲကျွန်တော်ရှင်တောက်ကိုထည့်ပေးရမယ်နော်ဟုတ်ပြီနော်ဒီမှာရှင်ချမင်းနေခါချမင်းနေရှိရနော်ရှင်ချမင်းနေခါချမင်းနေဒီမှာကျွန်တော်ရတင်ချမင်းနေရှိရနော်
ဘဲပူတဲ့သူတွေနဲ့ကြတော့ကျွန်တော်တို့ကအရင်တင်ထားတဲ့ဈေးဝယ်တဲ့ဒီတိုင်းမလုပ်လို့မရအောင်เนาะအခုတင်ထားတဲ့ဈေးဝယ်ဒီတိုင်းဝယ်မယ်ပြီးတော့ရင်ကျွန်တော်ဒီမှာရှင်တောက်ကိုကြတော့ပုံမှန်တိုင်းပဲရှင်တောက်ကိုထည့်မယ်ဘာဖြစ်လို့ဆိုတော့ရင်ကြရကြတော့ကျွန်တော်ကတိုင်းလို့ရတဲ့ရှင်ကြကိုပဲထည့်မယ်ရင်ကြတိုင်းလို့ရတာအမှန်တိုင်းထည့်ပါတာလည်းအဲ့ဒီတောက်ထည့်တဲ့နေရာမှာမှန်ပြီးတော့ဝတ်တဲ့ချိန်မှာရှင်ရခါတွေရဲ့ကွက်တိကြမယ်ဟုတ်ပြီเนาะအဲ့ဆိုရင်ကျွန်တော်ဒီမှာရှင်ပက်လေရှင်ပက်လေဒီမှာကျွန်တော်ရှင်ကြမြင့်ပေါ့เนาะရှင်ကြမြင့်ရှင်ကြမြင့်ပေါ်မှာကျွန်တော်ရဲ့ရှင်ဝိကိုထည့်ပေးရမယ်ဟုတ်ပြီเนาะရှင်ဝိကိုထည့်ပေးမယ်ဆိုရင်ကျွန်တော်လူကြီးပိုင်းနေရာကျတော့ဒီပုံမှန်ကျွန်တော်ရှင်ဝိ6လက်မကိုသုံးမပေးပါနဲ့ဟုတ်ပြီเนาะလူကြီးပိုင်းနေရာကျတကယ်လို့ပုံမှန်ရှင်ဝိ6လက်မကိုသုံးလိုက်ပြီဆိုရင်တို့အနေနဲ့ဒီတောက်တွေထည့်တဲ့ချိန်ကျရင်အဲ့ဒီနေရာမှာရှင်ရဆွတ်ဆူနေတာတိတ်ပြီးတော့မလှပါဘူးเนาะအသက်50ကျော်နည်းနည်းလေးခန္ဓာကိုယ်ပြည့်တဲ့လူကြီးတွေမှာကျတော့ကျွန်တော်ဒီရှင်ဝိကို6လက်မကိုထည့်လိုက်တဲ့ချိန်မှာရှင်တောက်ကိုထည့်တဲ့ချိန်မှာရှင်ရဆွတ်ဆူနေတာတိတ်ပြီးတော့မလှပါဘူးเนาะအဲ့ကြောင့်မလို့ကျွန်တော်တို့အသက်50ကျော်လူကြီးတွေဟုတ်ပြီเนาะနည်းနည်းလေးပြည့်တဲ့ခန္ဓာကိုယ်တွေနေလဲကျွန်တော်ရှင်ဝေးကို6လက်မနဲ့၄စိတ်ကိုထည့်ပေးပါเนาะအဲ့ဆိုကျွန်တော်6လက်မနဲ့၄စိတ်ကိုနှစ်နဲ့စားလိုက်မယ်ဆိုရင်ကျွန်တော်ဘယ်လောက်ရမလဲဆိုတော့3လက်မနဲ့20စိတ်ရမယ်เนาะအဲ့ဆို3လက်မနဲ့20စိတ်ကိုကျွန်တော်ဒီမှာပတ်ပေးလိုက်ပါเนาะဒီတော့ရင်ပုံမှန်တိုင်းပဲကျွန်တော်တောက်ထည့်တဲ့လိုမျိုးပဲထည့်မယ်เนาะဟုတ်ပြီเนาะထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ဒီမှာခုနကတော့ခါးတွက်လို့ခါးတွက်ထားတာကတောက်စာကိုကျွန်တော်က6စိတ်ပဲထည့်ပေးထားတာဟုတ်တယ်မလားတောက်စာကို6စိတ်ပဲထည့်ပေးထားတာဆိုရင်ကျွန်တော်တို့က6စိတ်ဖြစ်တဲ့အတွက်တစ်ဖက်ကို3စိတ်ပဲကျွန်တော်တောက်ကိုထည့်ပေးလိုက်မယ်ဟုတ်ပြီเนาะဘက်ပူတဲ့သူတွေနေမှာကျွန်တော်တောက်ကြီးတွေအကြီးထည့်လိုက်မယ်ဆိုရင်သူကရင်ရပူကြီးတာပြီးတော့ဘိုက်ပူတာကိုကျွန်တော်တို့ကဒီခါးအရန်တိမ်ပေးတဲ့အတွက်အဆင်မပြေဘူးเนาะအဲ့ကြတော့ကျွန်တော်ဒီမှာတောက်စာကိုကျွန်တော်တစ်ဖက်ကို3စိတ်ပဲကျွန်တော်ထားပေးမယ်เนาะကိုတက်လို့ရတဲ့အတိုင်းပေါ်ကိုလိုက်ပြီးတော့ကျွန်တော်ကဒီတောက်တွေကိုလိုလိုပို့ဆောပြန်ပြီးလုပ်ပြရမယ်နော်အဲ့ဒါဆိုတာရရနော်ရပြီဆိုမှကျွန်တော်ပုံမှန်တိုင်းပဲဒီမှာပုံမှန်တိုင်းပဲကျွန်တော်ဒီမှာတိုက်ကိုတောက်ကိုထည့်ပြီးမယ်နော်ဟုတ်ပြီเนาะအတိုင်းရပြီเนาะအတိုင်းရပြီเนาะအဲ့လိုမျိုးရပြီဆိုမှကျွန်တော်ဒီမှာရပြီเนาะပြီးသွားပြီဆိုရင်ကျွန်တော်ကိုရှင်မင်းကိုတတ်မှတ်တော့ကိုရှင်မင်းကတော့သူ့လိုချင်တဲ့ခါအတိုင်းပဲတတ်မှတ်ပေးပါเนาะအဲ့ဆိုကျွန်တော်ဒီမှာထားလိုက်ပါတော့ကိုရှင်ကပုံမှန်တိုင်းပဲလက်မ20ယူမှာဆိုရင်လက်မ20နေရာမှာကျွန်တော်ကဘာလုပ်မလဲဆိုရင်လက်မ20နေရာမှာပဲခါအရှင်မင်းကိုရရှင်မင်းကိုကျွန်တော်တတ်မှတ်လိုက်မယ်เนาะဟုတ်ပြီเนาะကိုရရှင်မင်းကိုတတ်မှတ်မယ်တက်မှတ်ပြီးသွားပြီဆိုရင်ဒီမှာအပေါ်ကိုဒီကနေပြီးတော့အပေါ်ကိုတက်လက်မယူရဲဆိုတာလည်းပုံမှန်တိုင်းပဲကျွန်တော်တက်လက်မယူဝေးမယ်နော်ဒီတက်လက်မကလည်းပဲပုံမှန်တိုင်းပဲတက်ပြီးမယ်နော်ဒီမှာကျွန်တော်တို့ခုနကတော့ဘိုက်ပူနေတဲ့ခန္ဓာကိုယ်ကိုပြန်ပြီးတော့ပတ်တန်ပြင်လိုက်တဲ့အတွက်အတွင်းထဲရလိုင်းလေးနောက်ဆုံးရတဲ့လိုင်းလေးဖြစ်သွားပြီနော်ဟုတ်တယ်နော်နောက်ဆုံးရတဲ့လိုင်းလေးဖြစ်သွားပြီနော်ဒီအပြင်လိုင်းကိုကျွန်တော်မသုံးတော့ဘူးနော်အဲ့လိုဘိုက်ပူတဲ့သူတွေကြာရင်အဲ့လိုမျိုးဒီတောက်တွေကိုပြန်ပြီးတော့ပြင်ပေးရမယ်နော်မပြင်ပေးသွားဘူးဆိုရင်ကျွန်တော်တို့ပတ်တန်ရမလာဘူးနော်အဲ့ဒါဆိုရပြီနော်အဲ့လိုရသွားပြီဆိုရင်ကျွန်တော်ကဘိုက်ပူတဲ့သူတွေကြတော့ဘိုက်စာကိုပို့ပြီးတော့ကျွန်တော်ထုတ်ပေးရမယ်။ဟုတ်ပြီနော်။ကျွန်တော်ကဘိုက်စာကိုပို့ပြီးမထုတ်ပေးဘူးဆိုရင်သူကပုံမှန်တိုင်းပဲဒီဒီကနေပြီးတော့ကျွန်တော်ရှင်နေရတင်ထားတဲ့အတိုင်းပဲပုံမှန်တိုင်းပဲဒီဒီပေါ်တော့ကိုရှင်မင်းကနေပြီးတော့အောက်ကို၄စိတ်ချမယ်။ချပြီးသွားပြီဆိုရင်တိုင်းပြန်ဝိုင်းလိုက်မယ်ဆိုရင်ကျွန်တော်ကဒီဘိုက်ပူတဲ့သူတွေကြတော့သူ့ရဲ့ဘိုက်စာကဒီ၄စိတ်လောက်နဲ့မလုံလောက်ဘူး။အဲ့ကျွန်တော်ကဘိုက်စာကိုပို့ပြီးတော့ထုတ်ပေးရမယ်။အဆုံးလူကြီးတွေကြတော့ဒီမှာရင်ကောင်းနေရာမှာခြိုက်ပြီးတော့ဒီဘိုက်ကိုပို့ပူထားတဲ့သူတွေကြတော့ကျွန်တော်ပို့ပြီးတော့အဲ့ဒီဒီရှေ့ချမ်းရဲ့ဒီခါရှေ့ရမ်းနေပြီးတော့အောက်ကိုပို့ပြီးတော့ချပြရမယ်။အဲ့လိုချပြရချင်ပါသူတို့ခန္ဓာကိုယ်ဝက်လိုက်အဲ့ဒီဘိုက်ကိုဖုံးသွားမယ်နော်။ကြားရနော်။ပြောချင်တာကဘိုက်ကိုဒီဘိုက်မှာမလန်တော့ဘူးပေါ့နော်။ခါရီမတူသွားဘူးပေါ့နော်။အဲ့ဆိုပုံမှန်ဆိုရင်ကျွန်တော်ဘယ်လောက်ချပြလဲဆိုတော့ဒီကိုတတ်မှတ်ထားတဲ့ကိုရှေ့လက်မ20ရမ်းနေပြီးတော့အောက်ကိုကျွန်တော်၄စိတ်ချပြရဟုတ်တယ်မလား။ဟုတ်နော်၄စိတ်ချပြရနော်။ဒီမှာချဘိုက်ပူတဲ့သူတွေနေနေကြကျွန်တော်ကဘယ်လောက်ချပြလဲဆိုတော့အဲ့ရံပူရဆိုကျွန်တော်ကတက်လက်မကွဲလောက်ကိုချပစ်လိုက်ပါဟုတ်ပြီနော်ဘဲပူရဆိုရင်ကျွန်တော်ဒီမှာတက်လက်မနဲ့၄စိလောက်ကိုချပစ်လိုက်ပါဟုတ်ပြီနော်ဒီကနေပြောဒီတက်လက်မနဲ့၄စိလောက်ကိုကျွန်တော်ချပစ်လိုက်ပါနော်ရရနော်ဘိုက်ကအတော်အသင့်ရုံပူလာပဲဆိုရင်တော့ကျွန်တော်ကအောက်ကိုတက်လက်မပဲချပစ်ပါရရနော်ဟုတ်ပြီနော်ဘိုက်အရံပူရဆိုရင်တက်လက်မကွဲတွေချပစ်ဟုတ်ပြီနော်ဒီမှာပတ်တန်ကြီးမှာတော့ဒီမှာအရန်ဒီဘိုက်ကြီးကအရန်ပူသွားတယ်လို့ထင်ရတယ်ဟုတ်ပြီနော်ဒါပေမဲ့အရမ်းမပူနော်ဝက်လိုက်တဲ့ချိန်ကျရင်ဘိုက်ပူတဲ့သူတွေကအဲ့လိုမျိုးအောက်ကိုဘိုက်စာတွေများများလေးထုတ်ပေးထားမှသူတွေရဲ့ဘိုက်ကကာဗာဖြစ်တာဟုတ်ပြီနော်ဒီခါရင်မတူသွားတာတကယ်လို့ကွာအဲ့မှာဒီအောက်ကိုများများလေးချမပေးဘူးဆိုသူဝက်လိုက်ပြီဆိုအင်းကြီးက
ကိုလိုချင်တဲ့ခါအရှိမလက်မ20ခါကိုမရတော့ဘဲနဲ့အပေါ်ကိုတိုးတက်သွားတာရှိတတ်တယ်။ဘာလို့လဲဆိုတော့သူ့ရဲ့ဘိုက်ကနေပြီးတော့ပြန်ကန်အားကြောင့်မလို့အင်ဂျင်ကလန်သွားတာဖြစ်တယ်နော်။အဲ့ဒါဆိုရပြီနော်။ပြီးတော့မှဒါကကျတော့ဒီနောက်ချမ်းကတော့ပုံမှန်တိုင်းပဲကျတော့အောက်ကို၄သိန်းချထားတဲ့အတိုင်းပဲနောက်ချမ်းကိုကြားပုံမှန်တိုင်းပဲမချပြလိုက်မယ်နော်။ဟုတ်ကဲ့အဆလာပြီနော်ဒီမှာဒီတိုင်းဒီဘိုက်ဆိုင်အများကြီးထုတ်လိုက်တဲ့အတွက်ကျတို့ဒီမှာအင်ဂျီရရန်ရှည်သွားမယ်လို့မထင်နဲ့နော်ချုပ်လိုက်ပြီဆိုရင်ချုပ်ပြီးဝက်လိုက်ပြီဆိုရင်အဲ့ဒီဟာအနေတော်ပဲတလမသုံးမဟုတ်တလမကွဲလောက်ချတာပါနေတော်ပဲပုံမှန်တိုင်းမဲ့ကျတို့အောက်ကို၄စိတ်လေးပဲချပြီးတော့ဝိုင်းလိုက်မယ်ဆိုရင်အဲ့ဒီလူကဘိုက်ပူတဲ့သူတဲ့လူကဝက်လိုက်ရင်အဆင်မပြေဘူးဟုတ်ပြီနော်အဲ့ကြောင့်မကိုကဒီမှာရှည်ကူတော့လေးနဲ့ချုပ်ချင်တာဆိုရင်ဒီမှာရေကူတော့ပုံစံလေးဆွဲပြမယ်နော်။ကိုကတကယ်လို့ဒီတိုင်းပဲရိုးရိုးတိုင်းပဲချုပ်မှာဆိုရင်တော့တိုင်းပဲချုပ်လို့ရပြီ။ကိုကရေကူတော့နဲ့ပဲချုပ်မှာဆိုရင်တော့အောက်ကိုဒီမှာဒီချားရနေပြီးတော့ဒီပခုံးဆုံးအမှတ်ကနေပြီးတော့အောက်ကိုကျွန်တော်တို့ကဒီမှာလေးလက်မှခွဲအောက်ကိုချလိုက်မယ်နော်။အောက်ကိုဒီမှာကျွန်တော်တို့ဒီမှာလေးလက်မှခွဲချလိုက်မယ်နော်။လေးလက်မှနဲ့လေးစိတ်လေးလက်မှခွဲချလိုက်မယ်။ဟုတ်ပြီနော်။ရေကူတော့ဆွဲမဲ့သူတွေတတိထားပြချပြနော်။ရေကူတော့ဆွဲတဲ့သူတွေဒီကနေပခုံးကနေပြီးတော့အပေါ်ကိုအရင်ကြီးလေးပဲမတင်ရဘူး။ပြီးသွားရင်ဒီပခုံးဆုံးကနေပြီးတော့အောက်ကိုအများကြီးလည်းမချရဘူး။အများကြီးချလိုက်တဲ့ချိန်ကျရင်ကိုကဒီနေ့လောက်မှချလိုက်တယ်ဆိုရင်အဲဒီနောက်မှဒီ white တော့ပေါ့နော်ဒီမှာကျွန်တော်တို့ရဲ့ရေကူးတော့ကိုဆွဲလိုက်တဲ့ချိန်ကျရင်အဲ့ဒီနေရာကြီးမှာအရင်ခုံသွားလိုက်တော့ဒီမှာဆက်တဲ့ချိန်ကျရင်အဆင်မပြေတော့ဒီနှစ်ချမ်းကိုဆက်တဲ့ချိန်ကျရင်ချုပ်ရတာအဆင်မပြေတော့ဒီနောက်မှထောက်သွားတယ်နော်အဲ့လိုမှပြရလေအောင်ကိုကဒီမှာဒီပခုံးဆုံးအမှတ်ကနေပြီးတော့အောက်ကိုကျွန်တော်တို့ဒီမှာလေးလက်မသုံးမဟုတ်လေးလက်မခွဲလောက်ပဲချပေးမယ်နော်ဒီမှာလေးလက်မခွဲလောက်ပဲချပေးမယ်ချိန်ကျချိုင်းပေါ့နော်ဆက်ပြီးသွားပြီဆိုမှကျွန်တော်တို့ကိုလိုချင်တဲ့ဒီမှာမင်းကိုဒီမှာပြန်ပြီးဆွဲလိုက်မယ်နော်မင်းလေးကိုပြန်ပြီးဆွဲထားလိုက်မယ်ကြားရနော်မင်းကိုပြန်ပြီးဆွဲထားမယ်ဆွဲထားပြီးသွားပြီဆိုရင်ဒီမှာခုကျွန်တော်ဒီမှာတက်လို့ရထားတဲ့3လက်မရဲ့2စိတ်ပေါ့နော်ဒီမှာ3လက်မ2စိတ်ရှိတယ်အဲ3လက်မ2စိတ်ကိုပဲပုံမှန်တိုင်းပဲ2စိတ်ထုတ်ပြီးတော့အောက်မှာရှိခုတော့အောက်ဘက်ကလေးကျွန်တော်ပြန်ပြီးဆွဲရမယ်နော်3လက်မ2စိတ်ကို2စိတ်ထုတ်တော့ကျွန်တော်က3လက်မရတယ်နော်အဲ့ဒီ3လက်မကိုဒီမှာဝိုင်းမယ်ပြီးသွားရင်ဒီမှာပြန်ပြီးတော့ဝိုင်းပြီဟုတ်ပြီနော်ရှားပြီနော်အဲ့လိုရသွားပြီဆိုတော့ကျွန်တော်ဒီကနေပြီးတော့တစ်ဖက်ကို2စိတ်ထွက်မယ်ဒီဘက်ကိုဒီဘက်ကို2စိတ်ထွက်မယ်ဟုတ်ပြီနော်အဲ့2စိတ်မှတ်နဲ့ကျွန်တော်ဒီမှာပြန်လာပြီးတော့ဆက်ပြီမယ်နော်ဟုတ်ပြီနော်ဆက်လိုက်ပြီနော်ဆက်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှတ်နဲ့အဲ့ဒီမှတ်နဲ့ကိုလည်းဒီမှာပြေးပွေးလေးနဲ့ဒီမှာပြေးပြေးလေးပဲပြန်ပြီးဝိုက်ပြီမယ်နော်ဟုတ်ပြီနော်ဘိုက်ပူတဲ့သူတွေကိုဒီလိုမျိုးကြီးအရန်ဝိုက်လိုက်ပြီးဘာဖြစ်သွားမလဲဆိုတော့အဲ့ဒီဘိုက်နေရာကြီးမှာအရန်ကျက်သွားလိမ့်မယ်ဟုတ်ပြီနော်ဘိုက်နေရာမှာအရန်ကျက်သွားလိမ့်မယ်အဲ့ကြတော့ခါးကိုလည်းကိုကတည်ခြင်းနဲ့ရင်လည်းပိုထွက်ခြင်းနဲ့အဲ့ကြတော့ဒီမှာနှစ်စိတ်ကိုပုံမှန်တိုင်းပဲဝင်မယ်ပြီးသွားရင်အဲ့ဒါနဲ့ဒီမှာရှိတဲ့နှစ်စိတ်အမှတ်လေးနဲ့ဒီအမှတ်ကလေးနဲ့ကိုပုံမှန်တိုင်းပဲကျွန်တော်ဒီမှာဝိုက်လိုက်မယ်ဟုတ်ပြီနော်ရှားပြီနော်ပြီးသွားပြီဆိုတော့ကျွန်တော်ဒီဘက်ကအမှတ်ကိုလည်းဒီမှာပြန်ဝိုက်တော့မယ်နော်ဝိုက်တဲ့ချိန်ကျရင်ကျွန်တော်ဒီမှာတစ်ချက်ကြည့်ပြပါနော်ဒီမှာဒီမင်းကိုကျွန်တော်ဒီအပေါ်ဆုံးနဲ့လာပြီးတော့ပြပြလေးပဲလာဝိုက်မယ်နော်အဓိကကျွန်တော်ပေကွေးသုံးတဲ့ချိန်ကျရင်ပေကွေးသုံးတဲ့ချိန်ကျရင်ဒီလိုမျိုးကြီးကျွန်တော်မသုံးပြရအောင်နော်ဒီလိုမျိုးကြီးမသုံးပြရဘူးအဲ့ကျရင်တစ်ချက်ကြည့်လိုက်ဒီဟာနဲ့ဒီမင်းနဲ့ဒီမှာလာမဲ့ပေကွေးနဲ့ဒီမှာဆက်ထားတဲ့ဟာနဲ့တစ်ဆက်တည်းမဖြစ်တော့ပဲညနေမှာထောက်ပြီးတော့နှစ်ဆင်းဖြစ်သွားတယ်ဟုတ်တယ်မလားအဲ့လိုမဖြစ်အောင်နော်ဒီမှာရှိတဲ့ကျွန်တော်ရှင်ထိတ်ကရှင်သားထိတ်ကဒီပေကွေးရဲ့အမောက်ဆုံးနေရာဖြစ်နေရမယ်ဟုတ်လားဒီနေရာလေးကကျွန်တော်ကြည်ရှင်အဝိုက်ရဲ့အမောက်ဆုံးနေရာလေးဖြစ်နေရမယ်အဲ့ကျွန်တော်ဒီအမှတ်ကလေးနဲ့ကျွန်တော်ဒီမှာရှိတဲ့အမှတ်ကလေးနဲ့ကိုဒီမှာလာပြီးတော့ပြပြလေးလာဝိုက်ရမယ်ဟုတ်ပြီနော်တရားချကြည့်ပြီနော်ဒီမှာအောက်ကကျွန်တော်ဝိုက်ထားတဲ့ခုနကဒီအောက်မှာဝိုက်ထားတဲ့ဒီမှာမြင်းလေးနဲ့အောက်မှာဝိုက်ထားတဲ့ဒီမှာဒီမြင်းလေးနဲ့ဒီအပေါ်မှာခုဝိုက်လိုက်တော့မယ်မြင်းလေးနဲ့ကတစ်ဆက်သေးပဲဖြစ်နေရမယ်မှန်ကြည့်လိုက်ဟုတ်ပြီနော်ရရနော်တကယ်လို့ကခုနကကျွန်တော်ပြောသလိုမျိုးဒီလိုမျိုးကြီးဝိုက်လိုက်တယ်ထားလိုက်ပါတော့နော်အဲ့ကျန်ဒီညမှာအမောက်ဆုံးဖြစ်သွားပြီဒီနေရာမှာကျတော့ကျွန်တော်ဒီခြေချမ်းနှစ်ချမ်းကိုလာဆက်တဲ့ချိန်မှာလုံးဝအဆင်မပြေနိုင်တော့ဟုတ်ပြီနော်အဲ့ဆိုရရနော်ဒီတတိထားကြည့်ပြီနော်အဲ့ကျန်ဒီအောက်ကအဝိုက်ကိုရဒီတိုင်းဝိုက်မယ်ပေကွေးကိုဒီတိုင်းထားပြီးတော့ကျွန်တော်ကဒီမှာပြပြလေးဝိုက်မယ်ပေကွေးကိုဒီတိုင်းထားပြီးတော့ဝိုက်မယ်ဒီအပေါ်ကဟာကိုကျွန်တော်ဒီမှာပေကွေးကိုဒီတိုင်းအမိကိုအပေါ်ကိုထောင်ပြီးတော့ဝိုက်မယ်မကြည့်လိုက်အဲ့မဲ့ဝိုက်တဲ့ချိန်ကျရင်ဒီမြင်းကတစ်ဆက်တည်းကျွန်တော်ပြပြလေးဖြစ်သွားအောင်ကျွန်တော်ဆွဲရမှာဖြစ်တဲ့အတွက်ပေကွေးဆွဲတဲ့ချိန်ကျရင်ဝိုက်တဲ့ချိန်ကျရင်ဒီမှာရှိတဲ့ဒီဆုံးလေးကိုဒီမှာလာပြီးထက်ထားမယ်နော်ဒီမှာကြည့်လိုက်ခ
วาดลวงเงินนี่อยู่ว่าไหมเข้าไปเนาะไอ้ใจเนี่ยที่อบอว่าเล็ดสัตว์แท้ที่เอาก้าคนละก้าสไลด์เดียมีอะไรไปที่มาสิไลเล็ดสัตว์แท้ไปด้วยล่ะลองอ่ะเล็ดสัตว์แท้ไปเนาะเล็ดสัตว์แท้ไปเช่นเดียวเข้าไปเนาะที่มาเล็ดสัตว์แท้ไปအကြမ်းပါကျော်ကရှေ့ချမ်းနောက်ချမ်းเนาะဒီဒီ F1 channel ဒီဘက်က F2 channel ရှေ့ချမ်းနှစ်ချမ်းကိုဆက်တဲ့ချိန်မှာဒီနံပါတ်လာပြီးထောက်မနေပါအဲ့ဆိုရပြီเนาะအဲ့ဆိုရင်ဒီဘက် channel ကဝိုက်ပြီးသွားပြီအဲ့ဘက် channel ဝိုက်ပြီးသွားပြီဆိုရင်ကျော်ဒီဘက် channel ကိုလည်းပြန်ဝိုက်ရမယ်အဲ့ဒီဘက် channel ဝိုက်တဲ့ချိန်ကျရင်လည်းပဲဒီပေကွေးနဲ့ဒီမှာရှိတဲ့ဒီမှာလာနဲ့လာပြီးဝိုက်မဲ့မြင်နေရပြပြလေးဖြစ်နေရမယ်ဟုတ်လားမကြည့်เนาะโอเคเนาะทีมาเปลี่ยนจิไดเนาะดีมิ้นเลียอ่ะแหละเว้ยดีดีอวัยกะเลียอ่ะแหละเว้ยทีมาจิไดเปียๆเลียไปด้วยล่ะตัวเนี่ยตัวเนาะดีมาลาได้ดีมิ้นเลียอ่ะแหละตัวเนี่ยตัวเปียๆเลียไปด้วยล่ะพี่ต่อมาดีมิ้นเนี่ยดีดีอ่ำแหน่ดีอ่ำแหน่อ่ะเปลี่ยนไปแล้วปกติไทยลาไปแล้วเสร็จไปแล้วหอบพี่เนาะอ่ะส่วนดีมาใบปูเนี่ยตัวเนี่ยอเนเนี่ยแหละเว้ยสรุปแพทเทิร์นคู่ก็เผ็ดไปเสร็จไล่ได้ฉิ่งจ้ะหิงใบปูมันไม่ติดตาหรอพี่ต่อแล้วแพทเทิร์นแหละเว้ยใบปูเนี่ยแพทเทิร์นไม่เข้าตัวเว้ยเนี่ยดีมาค้านี่แหละเว้ยเต็งตัวมั้ยหอบพี่เนาะအဲ့ဆိုရတယ်နော်ဘိုက်ပူပြီးတင်ချောတဲ့သူတွေရင်ရခားရဲ့တင်ရတဲ့ဆက်တဲ့နီးပါးဖြစ်နေတဲ့သူတွေဒီနည်းနည်းနဲ့ဆွဲပြပါနော်ဒီနည်းနဲ့ပဲဆွဲပြပါနော်အဲ့ဆိုတော့ဒီမှာဒီကြားထဲမှာရှိတဲ့ဟာတွေကိုကိုရီးယားပြန်ပြီးပါလောက်ရမလဲဒီမှာစချပလိုက်ရမယ်နော်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ကပုံမှန်အင်ဂျီတွေထားသားထားလာဝတ်တွေကျွန်တော်ကဒီမှာဒါဆွဲလို့ရပြီချုပ်လို့ရပြီနော်တကယ်လို့ကိုကဆရာကြီးဒီမှာထားသားထားလာတယ်မဟုတ်ဘူး။ तू ကမင်္ဂလာဆောင်အလှပွဲမှာပဲဝစ်ချင်တာဆိုရင်မလုပ်မလဲဆိုတော့ကျတော့ဒီမှာဂျိုင်းတောက်သေးသေးလေးထိုးပြရမယ်။ဟုတ်ပြီနော်။ဂျိုင်းတောက်သေးသေးလေးထိုးပြရမယ်နော်။ဂျိုင်းတောက်ကိုဘယ်လိုထိုးမလဲဆိုတော့အရင်နေ့ကတင်ထားတဲ့အတိုင်းပဲကျွန်တော်ဒီမှာဒီအမှတ်ကလေးမှာကျွန်တော်သူ့ကိုမလုပ်မလဲ။မြင်းလေးကိုတစ်စောင်းလေးဆွဲမယ်45ဒီဂရီဆွဲမယ်။ဆွဲပြီးသွားပြီဆိုရင်အောက်ကို2စိတ်2စိတ်နှစ်ခါထိုးပြမယ်။2စိတ်2စိတ်ထိုးပြမယ်။ဟုတ်ပြီနော်။ပြီးသွားပြီဆိုတော့ကျွန်တော်ကမလုပ်မလဲဆိုတော့သူ့ကိုဒီမှာတော်ရှိနေလေကြော်ပါဆွဲပေးလိုက်မယ်နော်ဟုတ်ပြီနော်ဒီမှာရိုးရိုးပတ်တန်ပေါ်မှာကျွန်တော်ပြန်ပြီးတော့နော်ဖွဲတက်ပုံစံဖြစ်သွားအောင်ဒီမှာဒီမှာတောက်ကလေးထိုးပေးမယ်တောက်ကိုတိတ်ကပ်ပြီးပြီဆိုပါခုနကကျွန်တော်ပြောတယ်ဒီမှာရှိတဲ့ဒီအဝိုက်ကလေးကိုကျွန်တော်ဆွဲပေးလိုက်ရမယ်အဲ့ဆိုရင်ကျွန်တော်ဆင်ပြီးသွားပြီနော်အဲ့ဆိုရင်ကျွန်တော်ဒီမှာနေမှာအသက်50ကျော်60လူကြီးနေနေလေးဝဝဖတ်ပိုင်လေးပေါ့နော်ဒီဝဝဖတ်ပိုင်တော့မဟုတ်ခန္ဓာကိုယ်နဲ့ဒီဒီရင်ရခားရဲ့တင်ရတဲ့စက်သေးပုံစံဖြစ်နေတဲ့သူတွေအတွက်ဒါကျွန်တော်တို့ဂျိုင်းဝိုက်တဲ့ဟာနဲ့ရှင်ဝိုက်တဲ့ဟာနဲ့ခါတောက်တီတာအဆင်ပြေသွားမှာဟုတ်ပြီနော်အဲ့လိုပုံမှန်ခန္ဓာကိုယ်မရှိတဲ့သူတွေရင်ရခားရဲ့တင်ရတဲ့စက်သေးဖြစ်နေတဲ့ကျွန်တော်ဒီမှာဒီနိုင်ငံတကာအနေနဲ့ခေါ်မယ်ဆိုတော့ square shape ပေါ့နော် square shape သူ့ရဲ့ခန္ဓာကိုယ်ကရင်ရခားရဲ့တင်ရတဲ့စက်သေးဖြစ်နေရဲ့ရင်ရခားရဲ့တင်ရတဲ့စက်သေးဖြစ်နေတဲ့သူတွေဟုတ်ပါတော့ square shape ပေါ့နော်အဲ့လို square shape ဖြစ်နေတဲ့သူတွေတောင်းမန်စတူကန်ပုံစံဖြစ်နေတဲ့သူတွေကြဒီလို pattern မျိုးဆွဲပေးမှာဟုတ်ပြီနော်ဒီမှာခားတွေနေရာမှာလည်းပဲတောက်ကတိမ်သွားမယ်ရင်းနေနေရာမှာလည်းပဲသူ့ရှိတဲ့ရှိတိုက်တဲ့ရှင်ကိုပြန်ပြီးရမယ်ဂျိုင်းဝတ်တဲ့ချိန်ကျမှလည်းဂျိုင်းရမကျက်ဖ ೇನೆ တောက်တောက်တတာဖြစ်မယ်ဟုတ်ပြီနော်အဲ့ဆိုရတယ်နော်ပြီးသွားရင်ဘိုက်ပူတာဖြစ်တဲ့တော့ကျွန်တော်ကအောက်ကဘိုက်စာကိုလည်းပဲတလက်မတော့မဟုတ်တလက်မဝဲလောက်ကိုချပစ်လိုက်မယ်အဲ့ကြမှာတကယ်အင်ဂျင်ဝတ်တဲ့ချိန်ကျရင်သူ့ရဲ့ original ခါးစီတိုင်းပြန်ရမှာဟုတ်ပြီနော်အဲ့ဆိုရရယ်နော်အဲ့ဆိုရပြီနော်အဲ့ကျတော့ဒီမှာရှင်းချမ်းရပြီနော်ဒီမှာဘိုက်ပူတဲ့သူတွေကြတော့ကျွန်တော်ကရှင်းချမ်းရအောင်ချင်အတူတူပဲနော်ဒီဘက်ကကျွန်တော်ဒီမင်းကြီးမရှိတော့ဟုတ်ပြီလားဒီမင်းကြီးမရှိတော့ကျွန်တော်ကဒီမှာဒီအတွင်းထဲမှာဖြစ်နေတဲ့မင်းလေးပဲနော်နောက်ဆုံးပြင်ခဲ့တဲ့မင်းလေးပဲဖြစ်သွားမယ်အဲ့ဆိုရရယ်နော်အဲ့ဆိုရင်ဘိုက်ပူတဲ့သူတွေခါးထုတ်တဲ့သူတွေရှင်းရခါးရဲ့တင်ရတဲ့စက်တဲ့နေပါဖြစ်နေတဲ့သူတွေကျွန်တော်ဒီပတန်လေးကိုသုံးပေးပါဟုတ်ပြီနော်ဒီပတန်လေးကိုသုံးပေးပါနောက်ချမ်းကကြတော့ကျတော့ကနောက်ချမ်းကကြတော့ဒီမှာဟုတ်ပြီနော်ဒီမှာနောက်ချမ်းကကြတော့ဒီမှာရှင်းနေတော့နေအတူတူပဲနော်ရှင်းနေတော့နေအတူတူပဲဖြစ်နေတဲ့အတွက်တို့ရဲ့နောက်ချမ်းရဲ့ဒီတောက်ကလည်းပဲကျတော့ရှင်းချမ်းတိုင်းပဲတစ်ဖက်ကိုသုံးစီပဲကျတော့ထားပေးရမယ်အဲ့ဆိုကြပြီနော်အဲ့ဆိုနားမလည်ရရှိတာနားမလည်ရရှိတဲ့ကျွန်တော်တစ်ချက်မေးပေးပါနော်နားမလည်ရရှိရင်ကျတော့တစ်ချက်မေးပေးပါနားမလည်ရရှိတဲ့တချံပေးပါနော်ဆရာတဲ့ရှင်58တွေကိုတဲ့ရှင်ဥစားဘယ်လိုထုတ်ရမလဲတဲ့အမရှင်58ဆိုတော့လိုထုတ်လို့ရပါတယ်နော်ရှင်58တွေလည်းလိုထုတ်လို့ရပါတယ်အဓိကရှင်58သမားရယ်ဆိုလည်းပဲရှင်ကြီးရဲ့သူတွေပေါ့နော်ရှင်ကြီးတဲ့သူတွေနော်ရှင်58ဆိုရင်လည်းပဲဒီပုံစံတိုင်းရှင်ထုတ်လို့ရပါတယ်နော်ရှင်58ဆိုတော့ပုံမှန်အပြင်ခါရတော့ကျွန်တော်အနည်းဆုံးတော့30တော့ကျော်မယ်ထင်တယ်နော်အဲ့လိုလူမျိုးဆိုတော့ဒီမှာရှင်ကိုလွယ်မထုတ်လို့ရတယ်နော်ကလေးကပုံမှန်ခန္ဓာဒီဥမဟုတ်ဖ ೇನೆ ကိုကအဲဒီအလိုမလဆောင်ပွဲလေးမှာလဲဝစ်ချင်တယ်ဆိုရင်အဲ့လိုလိုမျိုးဆိုရင်ဒီမှာကိုက
စီဈာတောက်လေးကိုတစ်ဖက်ကို2စိတ်2စိတ်လေးတွေပဲကျွန်တော်ကထိုးပစ်လိုက်အောင်ပဲပုံမှန်ခန္ဓာကိုယ်ဆိုရင်တောက်ကိုကျွန်တော်က4စိတ်ထိုးပစ်တယ်ဒီမှာဆိုရင်2စိတ်လောက်ပဲထိုးပစ်လိုက်ရပြီနော်ใช่เนาะสน้ําไม่ได้ในตัวนี้ใช่มั้ยพี่บาเนาะเอาพี่เนาะเจอเราดิมาရှင်อ่ะปกติยังใช่ดิทีนี้ The Warning and D เอ็งจีเนี่ยชอบพี่ชี้แจงอ่ะแล้วแล้วแลเนี่ยตัวโหลผิดนี่รอเนี่ยแล้วซ้าแผ่ล่ะได้ซึนเลยขึ้นอ่ะเนาะอารมณ์มิงลาบาเนาะအဲ့ရှေ့ပြကြအောင်နော်ကျွန်တော်ဒီမှာရင်းရခားရဲ့ဒီတစ်ဆက်တည်းဖြစ်နေတဲ့သူတွေတစ်ဆက်တည်းနှီးပါဖြစ်နေတဲ့သူတွေဘိုက်ပူပြီးခါထုတ်တဲ့သူတွေအတွက်ဒီမှာအဆင်ပြေတဲ့ကျွန်တော်တို့ပတ်တန်လေးသင်ပေးနေတာဖြစ်ပါတယ်နော်ဒီမှာတကယ်လို့ကိုကဒီမှာတောက်ထဲတဲ့နှီးတွေပါတွေကိုဒီမှာမှတ်မိလိုက်ဘူးဆိုရင်မှတ်မိလိုက်ဘူးဆိုရင်ကျွန်တော်ဒီမှာအရှိမကျွန်တော်သင်ပေးထားရှိရနော်ဒါကကျွန်တော်ပုံမှန်ခန္ဓာကိုယ်ရဲ့နဲ့သူတွေအတွက်ကျွန်တော်ကဒီတောက်ထဲတဲ့နှီးတွေမတူပါဘူးနော်အဲ့ဒါလေးသိအောင်ကျွန်တော်ရှေ့မှာဒီ live ရဲ့ရှေ့ရနေပြီးပြန်ပြီးစကြည့်ပေးပါနော်အဲ့ဒီမှာနားလေနော်နားမလည်ရရှင်ကြောဒီမှာမေးပေးထားပါနော်တစ်ချက်နားမလည်ရရှင်မေးပေးထားပအလားမဆင်ပြေနော်အဆင်ပြေနော်ဘိုက်ပူတဲ့သူတွေနော်ဒီမှာအဓိကကျိုးထည့်ရမယ့်တောက်လေးပြင်ပေးရမယ့်တောက်လေးပြန်ပြီးတင်ပေးထားရနော်အဲ့ဆိုအလားမဆင်ပြေလားဒါမပြင်ပြောပြီနော်ကျွန်တော်နားမလည်နေရရှင်ပေးပေးပါရပါတယ်ဒီကဒီမှာ messenger မှာလာလာမင်းနေကြလို့လေ။ဆက်ဘိုက်ပူတဲ့သူတွေဒီခါထုတ်တဲ့သူတွေနောက်တစ်ခါရင်းရခါရတဲ့ရင်တစ်ဆက်တည်းဖြစ်နေတဲ့သူတွေကြတော့ကျွန်တော်ဘယ်လိုတောက်တည်ထည့်ပေးရမလဲဆိုတော့သိသွားအောင်ကျွန်တော်အဲ့ဒါလေးကိုတစ်ခါလေးပြပြပေးရဖြစ်ပါတယ်နော်။အားလုံးပဲအဆင်ပြေလား။အလုံးမင်္ဂလာပါမရရညာရှင်ပြီနော်ခုမက်ဆန်ဂျာမှာလာမေးတဲ့သူတွေများလို့လေအဲ့တော့ကျွန်တော်တင်ပေးရတာလေးကိုနော်တချို့ကျတော့ဒီခန္ဓာကိုယ်ကပုံမှန်မဟုတ်တဲ့ခန္ဓာကိုယ်တွေကကျွန်တော်ဆက်ထုတ်သမားတွေကကျွန်တော်ဆက်ထုတ်သမားတွေကလည်းပဲဒီခန္ဓာကိုယ်အမျိုးမျိုးနဲ့ကျွန်တော်ချုပ်ပေးရတာပါနော်ဒီမှာအများတန်းဘောရခန္ဓာကိုယ်လေးကြီးပဲလာတာမဟုတ်ဘူးလေတချို့ကျတော့ဒီမှာရှင်ကြီးတယ်ခါသေးတယ်တင်ကြီးတယ်အဲ့လိုမျိုးလည်းရှိတယ်။ရင်ခါရတင်ရဆက်တဲ့ရှိတဲ့သူလည်းရှိတယ်။အဆင်ပြေပါလေဆရာတဲ့ဘိုက်ပူတဲ့သူတွေရှေ့ဘိုက်စာပို့ထုတ်ပေးရမယ်ဆိုတာလည်းသိရပါပြီဆရာ။ဟုတ်တယ်အမကြီး။ကျွန်တော်အဲ့ဒါအတွေ့အကြုံလေးရှိလို့ပြောပြရလေ။ကျွန်တော်အရင်တော့ကျွန်တော်ချုပ်ပေးဘူးတယ်။ကျွန်တော်လည်းဟိုရင်တော့ချုပ်ပေးဘူးတယ်။အဲဘယ်လိုချုပ်လဲဆိုတော့ကိုကဒီဘိုက်ပူတဲ့သူတွေဒီခါထုတ်တဲ့သူတွေရင်ကြီးတဲ့သူတွေဆိုလဲကိုကအကိုသုံးနေကြပတ်တန်ကိုပဲကိုကသုံးလိုက်တယ်ကွာအဲ့လိုသုံးလိုက်တဲ့အချိန်ကျတော့ဘာလဲခက်ခဲရှိလဲဆိုတော့တကယ်တမ်းကိုကတော့သုံးလိုက်တဲ့အချိန်ကျတော့ပတ်တန်လေးကမဆိုးပါဘူးချုပ်လိုက်ရင်တော့အဆင်ပြေသွားမှာပါဆိုပြီးကိုကချုပ်လိုက်တယ်ဒါပေမဲ့တကယ်တမ်းကစ္စတာမာလာပြီးဝတ်ကြည့်တဲ့အချိန်ကျတော့အဲ့ဒီလူနဲ့ဝတ်လိုက်ပြီးဆိုရင်ခါကိုကကိုလိုချင်တဲ့ခါအရှိကိုတတ်မှတ်ထားပြီးမယ်ကိုကကိုလိုချင်တဲ့ခါအရှိကိုတတ်မှတ်ထားပြီးမယ်လည်းပဲဒီဝယ်လိုက်တဲ့အချိန်ကျတော့သူ့ရဲ့ဘိုက်ကြောင့်မလို့ဘိုက်ရဲ့ဒီကံအားပေါ့နော်ကံအားကြောင့်မလို့သူကအညာအပေါ်ကိုတက်သွားတာရှိတယ်။အဲ့လိုတက်သွားတာရှိတယ်။အဲ့ဒါကကျွန်တော်တို့ကိုတွေ့ပဲ။အဲ့ဒါကြောင့်မလို့ကျွန်တော်နောက်ပိုင်းကျဘာဖြစ်လဲဆိုတော့ဒီဘိုက်စာကိုထုတ်တဲ့အချိန်ကျရင်ပုံမှန်ထပ်ပို့ပြီးတော့ထုတ်ပေးလိုက်တယ်။ဟ
ဟုတ်ပြီနော်အဲ့လိုမျိုးထုတ်ပြီးမှသူဝတ်တဲ့ချိန်ကျရင်ဝတ်တဲ့ချိန်ကျရင်ဒီသူကိုလိုချင်တဲ့ခါးစီအဲ့ချက်မှရတာဟုတ်ပြီနော်ရတယ်နော်ဘတ်တာဆွဲရတယ်ကျွန်တော်ချုပ်လိုက်တာနေရချုပ်လိုက်တာနေစခါကျတော့မတူနော်မတူဒီ customer ဝတ်လိုက်တဲ့ချိန်ကျမှသူဒီ pattern ရဲ့ pattern ကိုပြန်ပြန်ရမယ်ဆိုတဲ့အရာတွေပြန်ပြီးပေါ်လာဒီနေ့ချုပ်ပေးတဲ့ anti အင်ကြီးကတဲ့နောက်လန်နေတာရှေ့ဘက်စာကိုရေးစီပဲထလိုက်လို့နောက်လန်နေတာဖြစ်မယ်ဆရာရဲ့ဟုတ်တယ်အမဟုတ်တယ်ဟုတ်ပြီနော်နောက်တစ်ခုသတိထားပေးရမှာကကိုရီးယားရှေ့ကဒီအင်ကြီးလေဗင်ကရှေ့ရဟိုက်တယ်ဆိုရင်နောက်ကိုလည်းပဲနည်းနည်းဟိုက်ပေးရမယ်ဟုတ်ပြီနော်ရှေ့ရနည်းနည်းဟိုက်တယ်ဆိုရင်နောက်ကိုလည်းပဲနည်းနည်းလေးဟိုက်ပေးရမယ်ဟိုကတကယ်လို့ဒီအင်ကြီးကရှေ့ရဟိုက်လေးကိုချုပ်ထားပြီးတော့နောက်ကလေဗင်ကလည်းပုံမှန်တိုင်းပဲတိတ်ပြီးတော့မချထားဘူးနောက်လေဗင်ကိုမချထားဘူးဆိုရင်သူကသဘောတရားကဘာဖြစ်လဲဆိုတော့အရှိမများနေတဲ့ weight ကနောက်ကဝိတ်ကိုပြန်ပြီးဆွဲလန်တယ်နဲ့သဘောတရားကိုတက်ရောက်သွားတာဖြစ်တဲ့အတွက်သူကနောက်ကလေဗင်ကအပေါ်အရှိကိုထွက်လာအဲ့လိုမျိုးရှိတတ်တယ်ဟုတ်ပြီနော်ဟုတ်ပြီနော်ကိုကဥမာပြန်ကိုချုပ်တာတော့ဒီအရှိရှင်လိုအဟိုက်ကြီးချုပ်လိုက်တယ်ပေါ့ကချုပ်လိုက်တယ်ကိုကလေဗင်ကိုလည်းဘေးကိုပြဲလိုက်တယ်ပြီးသွားရင်အောက်ကိုလည်းအဟိုက်ချုပ်လိုက်တယ်ဒါပေမဲ့နောက်မှာထည့်ထားတဲ့ဒီနောက်မှာじゃကျွန်တော်တို့ကဒီလေဗင်ကိုဒီနည်းနည်းပဲပုံမှန်တိုင်းပဲထည့်ချထားရဲဆိုရင်ဝင်တဲ့ချိန်ကျရင်သူ့ရဲ့အရှိဘက်ကရင်ရဲ့ဆွဲရအောင်လို့နော်ဒီအရှိဘက်ကရင်သားရဲ့ဆွဲရအောင်လို့အဲ့ဒီအိမ်ညာဒီရှေ့ကိုသူတို့စိုက်ကြလာတာရှိတတ်တယ်အဲ့ကျတော့စိုက်ကြလာတာဘာဖြစ်လဲဆိုတော့ဒီမှာရှိတဲ့ဒီပခုံးကနေပြီးတော့နောက်လေပြန်နေပြီးတော့ရှေ့ကိုထွက်လာအဲ့လိုမျိုးရှိတတ်တယ်အဲ့ကျကိုကတကယ်ဒီအရှိမှာလေပဲနဲ့ဟိုက်ပြီးချုပ်မှဆိုရင်နောက်ကကိုထားနေကြဒီပခုံးနောက်လေပင်းချတာလည်းနည်းနည်းလေးကိုကချပြီးဆွဲရမယ်နော်အဲ့လိုမျိုးလေးရှိတယ်ကိုကလိုဒရော့ပို့ချော်ဝင်နော်ဆရာသာတင်ထားလို့ဒီတိုင်းမလုပ်လိုက်မယ်ဆိုတာမဟုတ်ဘူးကိုကဒီကိုရဲ့အတွေ့အကြုံတွေကိုတဖြည်းဖြည်းရှုပ်ပြီးတော့ကိုရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးရမယ်နော်ဟုတ်ပြီနော်ဘိုက်ပူတဲ့သူတွေဟုတ်ပြီနော်ချုပ်တဲ့ချိန်ကျရင်ကျွန်တော်တတိထားပြီးချုပ်ပေးပါဘိုက်ပူတဲ့သူတွေကတခြားသူတွေထက်ပိုပြီးအရာများတယ်ဘာဖြစ်လို့လဲဆိုတော့သူကဘိုက်ပူပြီးဆိုရင်လည်းသူ့ရဲ့ရှင်နေထားနဲ့ရှင်နေထားနဲ့ဒီခါနေထားပုံမှန်မဟုတ်တော့ဟုတ်ပြီနော်ဟုတ်တယ်နော်ဘိုက်ပူတဲ့သူတွေကပုံမှန်အားဖြင့်ကျွန်တော်ကသူ့ရဲ့ရှင်နေထားနဲ့ခါနေထားနဲ့ကပုံမှန်ခန္ဓာကိုယ်နဲ့မတူတော့ဘူးသူကဘိုက်ပူပြီးဆိုရင်သူကဘာဖြစ်လဲဆိုတော့ဒီရှင်သားကရှင်သားကသူကနည်းနည်းလေးသေးတယ်လို့ဖြစ်သွားပြီးတော့ဒီဘိုက်နဲ့ဒီရှင်ကောင်းနေရာဒီမှာတို့ဒီပြောမယ်ဆိုရင်ဒီရှင်သားနေရာမှာနည်းနည်းခြိုက်သွားပြီးတော့ဒီဘိုက်နေရာမှာသူကပူလာပါတော့အဲ့ကျတော့ရှင်ကောင်းကနေပြီးတော့ပူကြတာပေါ့ဘိုက်ပူပြီးဆိုရင်နေရာမင်းကလေးကဒီဘိုက်နေရာမှာကွက်ပူလာမဟုတ်လေဒီရှင်ကောင်းနေရာစပြီးတော့ဝါရသူကြပူလာဟုတ်ပြီနော်ဆရာထိုင်မသိအပေါ်တက်ကလက်ရှည်ဘယ်လောက်ဆွဲရလဲဆရာတဲ့ပုံမှန်ခန္ဓာကိုယ်မှာဆိုရင်အကိုတို့ဒီနေ့ဒီလက်ရှိက22လမှာရှိတယ်22လမှာရှိတယ်ဒီအသက်တင်ပေါ့နော်အသက်တင်အတိုင်းလက်ရှိကိုတိုင်းမယ်ဆိုရင်22လမှာရှိတယ်ဟုတ်ပြီနော်ပုံမှန်လူတစ်ယောက်ရဲ့လက်ရှိကလက်ရှိချုပ်တဲ့လက်ရှိက22လမှာရှိတယ်ဟုတ်ပြီနော်22လမှာရှိတယ်လက်ရှိကဟုတ်ပြီနော်ဒီမှာကိုလိုချင်တဲ့ပခုံးကနေပြီးတော့လက်ရဲ့ဒီဘက်ကကျော်ဒီဟုတ်ပြီနော်ဒီမှာအရိုးလေးရှိရပါနော်အဲ့ဒီအရိုးလေးဒီတိုင်းလိုက်တာပုံမှန်တိုင်းမြဲကျော်လက်ရှိ22လမှာရှိတယ်ဟုတ်ပြီနော်ပြီးတော့မှကိုကဒီခေါက်ဆာရည်နဲ့ပြန်ပြီးတော့အောက်ကအပေါ်ထုတ်ဆာနဲ့ခေါက်ဆာနဲ့တလက်မကွဲနဲ့ပြန်ပြီးတော့ပေါင်းပြီပေါ့နော်ဒီပုံမှန်ဆိုရင်တော့လက်ရှိက22လက်မှရှိပါတယ်နော်ရှားရနော်ကျွန်တော်နားမလည်ရရှင်ပြန်မေးနော်ဟိုခုဘိုက်ပူတဲ့သူတွေခါထုတ်တဲ့သူတွေဒီ square shape ပေါ့နော်ဒီရင်ရခါရတင်ရဆက်တဲ့ liver ဖြစ်နေတဲ့သူတွေအတွက်အဆင်ပြေမဲ့ကျွန်တော်တို့နီးကိုဒီမှာတင်ပေးသွားတာဖြစ်ပါတယ်ကျွန်တော်တို့ရင်မှာကျွန်တော်တို့ချုပ်စားတဲ့ပေါင်းတဲ့နေတွေတွက်နေတွေပြီးသွားရင်ခါမှာကိုတွက်လို့ရထားတဲ့ဒီအတိုင်းအားဒီခါးကြီးကပုံနေတယ်ဆိုရင်ပြန်ပြီးတောက်ကိုဘယ်လိုပြန်ပြီးတော့ဒီလိုတို့ပို့ချော်လောက်ရမယ်ဆိုတော့ကျွန်တော်တင်ပေးထားတာဖြစ်ပါတယ်ပြီးသွားရင်အောက်မှာဘိုက်စာကိုဘယ်လောက်ထိထုတ်ပေးရမယ်ဆိုတော့ကျွန်တော်တင်ပေးထားတာဖြစ်ပါတယ်နော်ဆရာရေမနှက်ပြန်ကိုလည်းဗီဒီယိုတက်မယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါမခိုင်လေးဟုတ်ကဲ့ပါနော်အားလုံးမရရနော်နားမလည်ရရှင်ကျွန်တော်တစ်ချက်ပြန်ပြောပေးပါနားမလည်ရရှင်ပြန်ပြောပေးပါတခြားသူတွေလည်းပဲကိုနဲ့ဒီဝါနာတို့တကယ်စနေလည်းပဲတည်သွားအောင်ခုဒီ live play ကို like and share ပြန်လုပ်ပေးပါနော်မတည်သေးတဲ့သူတွေရှင်ကျွန်တော်မေးပေးပါပြီးသွားတော့ online class မှာတက်နေတဲ့သင်တန်းသားသင်တန်းသူတွေအနေနဲ့ line ပြတ်မယ်ဆိုပြီးတော့သတင်းတွေကြားနေကြဆိုတော့ကျွန်တော်ဒီခု line ရနေတဲ့အချိန်မှာကျွန်တော် online class မှာတင်ပေးထားတဲ့ video file လေးတွေကို download လေးဆွဲပေးထားပါနော်ဒေါင်းလုဒ်လေးဆွဲပေးထားပါအဲ့လေးကိုကျွန်တော်တခုတတိပေးတာပါနော်တကယ်လို့ကို line ဖက်လိုက်တဲ့အချိန်ကျရင်ဗီဒီယိုတွေလေ့လာခွင့်မရတော့မှဆိုလို့ပါနော်
โอเคပါမကြီးကျွန်တော်ပခုံးထည့်ပခုံးဖော့ထည့်တဲ့ဟာလေးကိုကျွန်တော်နောက်နေ့ကျန်ပြောပြပေးမယ်နော်အားလုံးပဲတည်သွားအောင်ပခုံးဖော့ထည့်တဲ့နည်းလေးကိုနောက်နေ့ကျန်ကျွန်တော်ပြောပြပေးပါမယ်နော်ပခုံးထည့်နည်းပြောပြပေးပါမယ်အမမေးရတာကျွန်တော်မေ့နေတာနော်အမအလုပ်လေးရှုံကြောမေ့နေတာဖြစ်ပါတယ်အဲ့ဆိုရရနော်ဘာမေ့ချင်ကြသေးလဲကျွန်တော်နည်းနည်းမေ့ချင်တာရှင်ပြောပြပါနော်ဟုတ်ပြီနော်ဘိုက်ပူတဲ့သူတွေနဲ့တတိထားပြီနော်တတိထားပြပါနော်ပုံမှန်တိုင်းပဲတောက်တွေထည့်လို့မရပါဘူးနော်ပုံမှန်တိုင်းတောက်ထည့်လိုက်ရင်ကျတော့ဝိတဲ့ချေချိုင်းအဲ့ဒါတွေတက်လို့ပါနော်ဟုတ်ပြပါတယ်ဆရာတဲ့ကိုတိုင်းရတာကိုဆရာပြောစလို့လုပ်လိုက်ပါမယ်တဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဆင်ပါတယ်ဆရာတဲ့ဟုတ်ကဲ့ပါညီမရေဆွမ်းမြတ်တယ်ဟုတ်ကဲ့ပါโอเคเสียโอเคပါเสียไลฟ์ကနေတိုင်းရှိပါသလားเสียတဲ့နေတိုင်းနေပါရှိပါတယ်เนาะနေတိုင်းနေပါရှိပါတယ်ကျွန်တော်နေသိမကောင်းတဲ့အချိန်ပါသားဟုတ်ပြီเนาะနေသိမကောင်းတဲ့အချိန်ပါသားကျွန်တော်ไลฟ์မလွင်ပေးရပါเนาะကျွန်တော်ไลฟ์ကိုနေတိုင်းနေပါတက်နာအောင်စူးစမ်းပြီးတော့တက်ပေးပါမယ်เนาะအခုဘတ်တန်လေးဆွဲနေပါတယ်ဟုတ်ကဲ့ပါညီလေးရေညီလေးကိုမျောမင်းရေဟုတ်ကဲ့ပါဘာတန်လေးဆွဲယူသွားပြီဆိုရင်ကျွန်တော်ဒီတစ်ခုပြောချင်တာက online class မှာတက်နေတယ်အာသင်တန်းသားသင်တန်းသူတွေနေနဲ့ဟောဆရာလက်တင်ပေးမယ်ဆိုတဲ့ဟုတ်တယ်နော်ကျွန်တော်လက်တင်ပေးဖို့မိပါတယ်ဟုတ်တယ်နော်လက်တင်ပေးဖို့ပြောထားတာရှိတယ်ဟုတ်တယ်အဲ့ဒါဆိုကျွန်တော်အခုတတိယရောင်လက်လေးတင်ပေးလိုက်မယ်နော်တတိယရောင်လက်လေးတင်ပေးလိုက်ပါမယ်နော်ဟမ်ဖုန်းပြန်ရှိကြတယ်။အရင်ကကျွန်တော်ကိုယ်တိုင်ဘတန်ကိုယ်တိုင်ဘတန်ဆွဲဟာလေးကိုတင်ပြထားရှိရနော်။အရင်ပြီးခဲ့တဲ့ live ရဲ့ဒီအရှိတရဲ့အကျော်မှာကျွန်တော်ကိုယ်တိုင်ဘတန်လေးတင်ပြထားရှိတယ်။အဲ့ဒါကျွန်တော်ပုံမှန်ခန္ဓာကိုယ်ရှိတဲ့သူတွေအနေနဲ့အစဉ်ပြေတဲ့ကိုယ်တိုင်ဘတန်ဆွဲနည်းကိုကျွန်တော်တင်ပြထားရှိတယ်။ဟုတ်ပြီနော်။အခုကျွန်တော်အဲ့ဒါလေးကိုအခုလက်ဘတန်လေးကိုတင်ပြမယ်နော်။လက်ဘတန်လေးကိုတင်ပြမယ်။ဒီကိုရဲပတန်ဒီနေရာမှာတခုကျွန်တော်ပြောချင်တာကအခုထားလိုက်ပါတော့ကိုလေးလာနေတဲ့ဆရာတယောက်ရဲ့ပတန်ကအခုကိုရဲပတန်ကအဆင်ပြေတယ်အဆင်ပြေတယ်ဆိုပြီးတော့ဒီတခြားတယောက်ရဲ့လက်ပတန်ကြီးနဲ့ချိန်ပြီးမတုံးပါနဲ့เนาะဘာဖြစ်လို့လဲဆိုတော့ဒီလက်ရဲ့ကိုရဲပတန်ရဲ့ဆိုတာသူကတွဲရက်လာတွဲရက်လာတာဆိုတော့ဒီကိုရဲပတန်နဲ့ဒီလက်ပတန်ဆိုပြီးတော့တွဲပြီးသုံးပေးမှလာအဆင်ပြေတာပါเนาะအဲ့ဒါလေးကိုလည်းကျွန်တော်သတိထားပေးချင်ပါတယ်เนาะကိုကဒီလက်ပတန်ကိုတစ်သက်တစ်ခုသုံးမယ်ကိုယ်ရဲ့ပတန်ကိုတစ်သက်တစ်ခုသုံးမယ်ဆိုပြီးလုပ်လို့မရပါဘူးเนาะလက်ရဲ့ကိုယ်ရဲ့ပတန်ကတစ်သက်သေးပဲလာတာပါเนาะအဲ့ကျတော့တစ်သက်သေးပဲသုံးပြီပါเนาะအဲ့ဆိုကြော်ဒီမှာเนาะဒါလေးသင်ပေးပါမယ်ဒီတနေ့ကသင်ဖို့ကြံသွားတယ်လက်ပတန်လေးကိုသင်ပေးပါမယ်เนาะအားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါ။အဲဆိုရင်ကျတို့ကအရင်ဆုံးကျတို့ကဂျိုင်းအတိုင်းရှိမယ်ဟုတ်တယ်နော်။ကျတို့ကအရင်ဆုံးဂျိုင်းအတိုင်းရှိမယ်နော်။ဂျိုင်းအတိုင်းရှိမယ်ဆိုတော့ကျတို့ကဂျိုင်းကိုနှစ်နဲ့စားပေးမယ်။ဟုတ်ပြီလား။ဂျိုင်းကိုနှစ်နဲ့စားပေးမယ်ဟုတ်ပြီနော်။အဲဆိုဂျိုင်းကကျတို့က15လမှရှိတယ်ဆိုရင်ဂျိုင်း15လမကိုနှစ်နဲ့စားရတဲ့အတွက်ဘယ်တော့ရမလဲ။9လမနဲ့40ရမယ်။ဟုတ်ပြီနော်။အဲ့ဒီ9လမနဲ့40ကိုဒီမှာစားဘက်ကို2ခါခေါက်တာမယ်နော်။စားဘက်ကို2ခါခေါက်ပြီးတော့အဲ့ဒီ9လမနဲ့40ကိုကျတို့ဒီမှာပြန်ပြီးတော့မှတ်ပေးမယ်နော်ခုနလမနဲ့၄၀ကိုကျတော့ဒီမှာမှတ်ပေးလိုက်မယ်ရပြီနော်ဒီမှာဂျိုင်းကိုနှစ်နဲ့စားလို့ရတဲ့အဖြစ်ခုနလမနဲ့၄၀ကိုကျတော့ဒီမှာမှတ်ပေးလိုက်ပြီမှတ်ပြီးပြီးသွားပြီဆိုရင်ဒီရောက်ကိုကျတော့ဘာလုပ်မလဲဆိုတော့ဂျိုင်းကို၄နဲ့စားမယ်ဂျိုင်းကို၄နဲ့စားမယ်၄နဲ့စားလို့ရတဲ့အဖြစ်ကိုကျတော့တစ်လက်မပေါင်းပေးမယ်ဟုတ်ပြီနော်ဂျိုင်းကို၄နဲ့စားမယ်ဆိုတော့ဒီမှာဂျိုင်းကိုဒီမှာနှစ်နဲ့စားလို့ရတဲ့အဖြစ်ရှိပြီသားဟုတ်တယ်မလားအဲ့ဆိုနှစ်နဲ့စားလို့ရတဲ့အဖြစ်ကိုနောက်ထပ်နှစ်နဲ့စားလိုက်ရင်လေးနဲ့စားရတယ်ဘယ်လိုပဲဟုတ်ပြီနော်ရှားတယ်နော်ကျတော့ဒီမှာဂျိုင်းကိုနှစ်နဲ့စားမယ်စားလို့ရတဲ့အဖြစ်ကခုနှစ်လက်မနဲ့40ရတယ်ဟုတ်ပြီနော်အဲ့ဒါကိုဒီမှာထည့်လိုက်ပြီထည့်ပြီးသွားပြီဆိုရင်ဒီအောက်ကိုကျတော့ကျတော့ဂျိုင်းကိုလေးနဲ့စားမယ်စားပြီးသွားရင်တစ်လက်မပေါင်းမိမယ်အဲ့ကျတော့ဂျိုင်းကိုလေးနဲ့စားတာကြီးကကျတော့ခတ်နေလိမ့်မယ်အဲ့ကျတော့ဒီမှာနှစ်နဲ့စားလို့ရတဲ့အဖြစ်ကိုနှစ်နဲ့ပြန်စားလိုက်အဲ့ဒါဆိုရင်လေးနဲ့စားလို့ရတာဘယ်လိုပဲဖြစ်သွားမယ်ဟုတ်ပြီနော်အဲ့ဆိုဒီမှာခုနှစ်လက်မနဲ့40ကိုနှစ်နဲ့စားမယ်ဆိုတော့ခုနှစ်လက်မက3လက်မနဲ့40 40ကိုနှစ်နဲ့စားတာက20အဲ့ဒါဆိုကျွန်တော်က3လက်မနဲ့60ရသွားပြီ
ဟုတ်ပြီနော်အဲဒီ3လမနဲ့6စိတ်ကိုတစ်လမပေါင်းလိုက်တော့ကျွန်တော်က4လမနဲ့6စိတ်ရသွားပြီ4လမနဲ့6စိတ်ကိုမှကျွန်တော်အောက်ကိုမြင်းဖြောင်းလေးတစ်ချောင်းဆွဲလိုက်မယ်နော်ချပြီနော်ချရနော်ပြန်ပြောမယ်နော်အရင်ဆုံးအပေါ်မှာစာဘက်ကိုနှစ်ခေါက်ခေါက်ပဲခောက်ပြီးသွားပြီဆိုရင်အပေါ်မှာမြင်းလေးချောင်းဆွဲမယ်ဆွဲပြီးသွားပြီဆိုရင်ဈေးဝင်နှစ်နဲ့စားလို့ရတဲ့ဖြေကိုဒီမှာထည့်မယ်ใช่เนาะจายโอ2เนี่ยซ่าลงได้เดี๋ยวเจ้าดีมาแท้ไล่มั้ยคือส่วนไอ้แมกกันนี่มาเจ้าดีออกกูจายโอ2เนี่ยซ่าไปติ๊ดๆๆเนี่ยป้องท่าได้อภิจายโอ2เนี่ยซ่ามั้ยพี่ทัวร์เองติ๊ดเนี่ยป้องมั้ยย่าได้อภิกูออกกูเจ้าดีมาฉะไปเลยได้ไปเนาะไอ้จามาเจ้าพวกอ่ะดีเนื้อคู่โหลาไปเสร็จไปเลยมั้ยเนาะจ้าพี่เนาะจ้าพี่เนาะไอ้เราย่าทัวร์ไปส่วนเจ้าดีมาဒီမှာကျွန်တော်ဆွဲလိုက်တဲ့ဒီမြင်းပေါ့နော်ဒီမြင်းအရှိကိုကျွန်တော်က၄ပုံပုံပေးမယ်ဟုတ်ပြီနော်ဒီမှာကျွန်တော်တန်းလိုက်တာက၈လက်မနဲ့၆စိတ်ရတာဖြစ်တဲ့အတွက်၄လက်မနဲ့၃စိတ်တစ်ဝက်ဝက်လိုက်မယ်ပြီးတော့အဲ့ဒီ၄လက်မနဲ့၃စိတ်ကိုကျွန်တော်ကပြန်ပြီးတော့တစ်ဝက်ဝက်မယ်ဟုတ်ပြီနော်၄လက်မနဲ့၃စိတ်ကိုပြန်ပြီးတစ်ဝက်ဝက်မယ်ဒီဘက်မှာလည်းအတိုင်းပဲသူ့ရဲ့တစ်ဝက်ကိုကျွန်တော်ပြန်ပြီးတော့တစ်ဝက်ဝက်လိုက်မယ်နော်ကြားပြီနော်ကြားပြီနော်ဒီနံပါတ်တက်နိုင်လို့တဲ့ဆရာရဲ့ live တွေကိုပဲမျှော်နေရတာပါကျေးဇူးတင်ပါတယ်ရှင်နေဟုတ်ကဲ့ပါဟုတ်ကဲ့ပါ tonight ဟုတ်ကဲ့ပါเนาะအမကြီးเนาะဒီမှာကျွန်တော်ဒါမူရင်းပတ်တန်နေသိမိထားတာเนาะအားလုံးပဲကြိုးရှိမှထင်ပါတယ်เนาะဟုတ်ပြီเนาะကျွန်တော်ဆွဲရတဲ့ဂျိုင်းကို၄ပုံပေါ်လိုက်ပြီเนาะပုံပြီးသွားပြီဆိုရင်ဒီမှာရှိတယ်ကျွန်တော်ရဲ့ဒီတပုံပေါ့เนาะဒီမှာအိုက်ဟာကနေအပေါ်ကိုကျွန်တော်၄စိတ်တက်လိုက်မယ်เนาะ၄စိတ်တက်လိုက်မယ်ပြီးသွားရင်ကျွန်တော်ဒီမှာဒီတတိယမြောက်အပေါ်ကနေပြီးတော့ကျွန်တော်တတိယမြောက်အမှတ်ကနေပြီးတော့ဒီအောက်ကိုကျွန်တော်3စိတ်ဆင်းလိုက်မယ်နော်3စိတ်ဆင်းလိုက်မယ်ဆင်းပြီးသွားပြီဆိုရင်ကျွန်တော်ကလက်နဲ့နိုင်တယ်ဆိုတော့လက်နဲ့ပဲဝိုက်ပြီးဒီကလေးကလက်နဲ့မနိုင်ဘူးဆိုရင်ဒီမှာဖေးကွေးလေးကိုသုံးပြီးတော့ကျွန်တော်ဝိုက်ကလေးဝိုက်ပြီးမယ်နော okay ရပြီနော်အဲ့ဆိုဒီမှာဂျိုင်းလေးဝိုက်ပြီးသားရေနော်ဂျိုင်းလေးရပြီနော်ဂျိုင်းလေးရသွားပြီဆိုရင်ကျွန်တော်တို့ကသူ့ကိုဒီမှာလက်ရဲ့အရှိကိုကျွန်တော်ကတတ်မှတ်တော့မယ်ဟုတ်တယ်မလားလက်ရှိကိုတတ်မှတ်တော့မယ်ဆိုရင်ပုံမှန်ကိုတိုင်းလို့ရထားတဲ့လက်ရှိပေါ့နော်ပုံမှန်ကိုတိုင်းလို့ရထားတဲ့လက်ရှိလက်ရှိကိုကျွန်တော်ကတစ်လက်မှတ်ွယ်တစ်လက်မှတ်နဲ့၄စိတ်ပေါင်းပေးပါမယ်ဘာလို့တစ်လက်မှတ်နဲ့၄စိတ်ပေါင်းပေးရလဲဆိုတော့ကျွန်တော်ဒီလက်ပတ်တန်ရချုပ်စာလုံးဝထပ်ထုတ်စရာမလိုဘဲနဲ့ပိစဘောကိုတီမီညှက်လို့ရတဲ့ပတ်တန်ဖြစ်တဲ့အတွက်ကျွန်တော်ဒီမှာချုပ်စာရောကတစ်ခါလဲပေါင်းပေးထားဖြစ်ပါတယ်နော်ဒီပုံမှန်ကိုတိုင်းလို့ရတဲ့လက်ရှိရထားလိုက်ပါတော့ကျွန်တော်ကလက်ရှိရ9လက်မရှိရထားလိုက်ပါတော့เนาะလက်ရှိ9လက်မကိုကျွန်တော်တို့ကတစ်လက်မနဲ့၄စိတ်ပေါင်းပေးရပါမယ်တစ်လက်မနဲ့၄စိတ်မှာတစ်လက်မကကျွန်တော်အောက်ကခောက်စာဖြစ်ပြီးတော့၄စိတ်ကကျွန်တော်အပေါ်ကဒီကိုယ်လည်းနဲ့တွဲမဲ့ဂျိုင်းရဲ့ချုပ်စာဖြစ်ပါတယ်เนาะအဲဆိုကျွန်တော်9လက်မကိုတစ်လက်မကွဲပေါင်းတဲ့အတွက်ကျွန်တော်က၈လက်မနဲ့၄စိတ်ရသွားပြီเนาะအဲ့ဒီ၈